နေဟမိမှတ်စာခန်းကြီး1အငယ်1မှ6ဟာလခိတာနေဟမိစကားဟုမူကားအာတဇေရစ်မင်းကြီးနန်းဆန်20ခိတလူလတွင်ငါသည်ရှုရှန်နန်းတော်၌ရှိနေစဉ်ငါညီဟာနန်နှင့်ယူဒလူအချို့တို့သည်ရောက်လာ၍ငါသည်တိမ်တွားခြင်းကိုခံရသောယူဒလူစုတဲကလွတ်သောသူတို့၏အကြောင်းအရာနှင့်ယေရုရှလင်မြို့၏အကြောင်းအရာကိုမေးမြန်းလျှင်သူတို့ကတိမ်တွားခြင်းကိုခံရသောလူစုတဲကလွတ်၍ထိုပြည်၌နေသောသူတို့သည်ကြီးစွာသောဆင်းရဲခြင်းကဲ့ရဲ့ခြင်းကိုခံရကြ၏ယေရုရှလင်မြို့ရိုးသည်ပြိုပြက်လျက်မြို့တကားလည်းမီးလောင်၍ကုန်ပြီဟုပြန်ပြောကြ၏ထိုစကားကိုကြားလျင်ငါသည်ထိုင်၍အင်တန်ကာလပတ်လုံးငိုကြွေးမြည်တမ်းလျက်အစာရှောင်လျက်နေ၍ကောင်းကင်ဘုံ၏အရှင်ဘုရားသခင်ရှေ့တော်၌ဆုတောင်းသောပဌနာဟုမူကားအိုကောင်းကင်ဘုံ၏အရှင်ဘုရားသခင်ထာဝရဘုရားကြီးမြတ်၍ကြောက်မဲ့ဖွယ်သောဘုရားပညတ်တော်တို့ကိုနှစ်သက်၍ကျင့်ဆောင်သောသူတို့နှင့်ဖွဲ့သောဂိုဏပရိညင်ကိုမဖျက်တည်စေတော်မူသောဘုရားကိုရောကျွန်ဣသရေလအမျိုးသားတို့အဖို့ရှေ့တော်၌နိညမပြတ်ကျွန်ုပ်ဆုတောင်း၍ဣသရေလအမျိုးသားဖြစ်သောကျွန်ုပ်တို့သည်ကိုရောကိုပြစ်မှားမိသောအပြစ်များကိုဖော်ပြ၍တောင်းပန်သောကိုရောကျွန်၏ပဌနာစကားကိုကြားခြင်းဟံယခုနားထောင်၍စေ့စေ့ကြည့်ရှုတော်မူပါအငယ်9မှ17ကျွန်ုပ်နှင့်ကျွန်ုပ်ဆွေမျိုးတို့သည်ပြစ်မှားပါပြီကိုရောကိုပြစ်မှား၍အလွန်ဆိုးညစ်သောအမှုတို့ကိုပြုမိပါပြီကိုရောကျွန်မောရှေ၌ထားတော်မူသောပညတ်တရားစီရင်ထုံးဖွဲ့တော်မူချက်တို့ကိုမဆောင်ဘဲနေပါပြီကိုရောကတင်တို့သည်လွန်ကျူးလျင်တင်တို့ကိုတပါးမျိုးသားတို့တွင်ငါကွဲပြားစေမည်တဖန်ငါထံသို့ပြန်လာ၍ငါပညတ်တို့ကိုကျင့်ဆောင်ပြန်လျင်မိုးကောင်းကင်အောက်အဝေးဆုံးသောအရက်သို့နှင်ထုတ်ခြင်းကိုခံရတော်လဲထိုအရက်ကငါသိမ်းယူ၍ငါနာမတီယာဘို့ငါရွေးချယ်သောအရက်သို့ဆောင်ခဲ့မည်ဟုကိုရောကျွန်မောရှေ၌ထားတော်မူသောဂတိတော်ကိုအောက်မေ့တော်မူပါယခုမှဤသူတို့သည်မဟာတကူတော်နှင့်အာကြီးသောလက်တော်ဖြင့်ရွေးနှုတ်တော်မူသောကိုရောကျွန်ကိုရောလူမျိုးဖြစ်ကြပါ၏အိုဖျားရှင်ကိုရောကျွန်ပြုသောပဌနာစကားနှင့်နာမတော်ကိုယိုသေးခြင်းသောကျွန်တော်များပြုသောပဌနာစကားကိုနားထောင်တော်မူပါကိုရောကျွန်ကိုယနေ့ကောင်းချီးပေးတော်မူပါဤလူရှိမှမျက်နာရပါမည်အကြောင်းကယ်မတနာတော်မူပါဟုဆုတောင်းလေ၏ထိုအခါငါသည်ရှင်မြင်းဤဖလားတော်ကင်ဖြစ်သည်အခန်းကြီးနှင့်အငယ်1မှ8အာတေဇရစ်မင်းကြီးနန်းဆန်20နိတန်လတွင်ရှေ့တော်၌တင်သောစပျစ်ကိုငါကင်၍ဆက်လေ၏အထက်ကတခါမျှရှေ့တော်၌ညှိုးငယ်သောမျက်နာကိုမပြဘူးသည်ဖြစ်၍ရှင်ဘုရင်ကကျမ်းမာလျက်နှင့်အဘယ်ကြောင့်မျက်နာညှိုးငယ်သနည်းဝမ်းနှင့်ဟန်ရှိပါသည်တကားဟုမိန့်တော်မူလျှင်ငါသည်အလွန်ကြောက်၍ရှင်ဘုရင်အသက်တော်အစဉ်မြဲရှင်ပါစေကျွန်တော်ဘိုးဘေးတင်းကျိုင်းရှိရာမြို့သည်ပျက်စီးလျက်မြို့တကားလည်းမီးလောင်၍ကုန်ပြီဖြစ်သောကြောင့်ကျွန်တော်သည်မျက်နှာမညှိုးငယ်ဘဲအဘယ်သို့နေနိုင်ပါမည်နည်းဟုလျှောက်တော်ရှင်ဘုရင်ကအဘယ်သို့တောင်းလျှောက်ခြင်းသနည်းဟုမေးတော်မူ၏ငါကလည်းအရှင်မင်းကြီးအလိုတော်ရှိ၍ကျွန်တော်ကိုစိတ်နှင့်တွေ့တော်မူလျင်ကျွန်တော်ဘိုးဘေးတင်းကျိုင်းရှိရာမြို့ကိုကျွန်တော်ပြုစုရမည်အကြောင်းယူဒပြည်သို့ဆေလွတ်တော်မူပါဟုကောင်းကင်ဘုံ၏အရှင်ဘုရားသခင်အားဆုတောင်းပြီးမှလျှောက်လေ၏ထိုအခါမြောက်သားတော်နှင့်ရှင်၍ထိုင်နေစဉ်ရှင်ဘုရင်ကတင်သွားလျင်အဘယ်မျှကာလကြာလိမ့်မည်နည်းအဘယ်ကာလမှပြန်လာမည်နည်းဟုမေးတော်မူသောကာလအချိန်ကိုငါလျှောက်ထားပြီးမှရှင်ဘုရင်သည်အလိုတော်ရှိ၍ငါကိုလွှတ်လိုက်တော်မူ၏တဖန်တုံရှင်ဘုရင်အလိုတော်ရှိလျင်မြစ်အနောက်ဘက်၌ရှိသောမြို့ဝန်တို့သည်ကျွန်တော်ကိုမစီးမတားယေရုရှလင်မြို့သို့ပို့ရမည်အကြောင်းအမိန့်တော်စာကိုတနာတော်မူပါဥယျာဉ်တော်မူအာတတ်သည်ဗိမာန်တော်ရဲတိုက်တကားတိုင်နှင့်တကားထုတ်ဖို့၎င်း
မြို့ရိုးနှင့်ကျွန်တော်နေရာအိမ်ဖို့၎င်းတစ်ကိုပေးရမည်အကြောင်းအမိန့်တော်စာကိုလည်းတနာတော်မူပါဟုတောင်းလျှောက်သည့်အတိုင်းငါ၏ဘုရားသခင်တကူကျေးဇူးတော်ကြောင့်ရှင်ဘုရင်သည်ပေးတနာတော်မူ၏အငယ်9မှ16ထိုအခါမြင့်အနောက်ဘက်မြို့ဝန်တို့ထံသို့ငါရောက်၍ရှင်ဘုရင်၏အမိန့်တော်စာကိုပြ၏ရှင်ဘုရင်သည်လည်းတပ်မှုနှင့်မြင်းစည်းသူရဲတို့ကိုငါနှင့်အတူစေလွတ်တော်မူသည်ဣဒရေလအမျိုးသားတို့၏အကျိုးကိုပြုစုခြင်းငှာလူတယောက်လာကြောင်းကိုဟောရနိလူတမန်လက်နှင့်ကျွန်ခံသူအာမုန်အမျိုးသားတောဘိတို့သည်ကြားတော်အလွန်နှလုံးမသာရှိကြ၏ငါသည်လည်းယေရုရှလင်မြို့သို့ရောက်၍3ရက်နေပြီးမှကို၌ပါသောသူအချို့တို့နှင့်တကွညအခါထ၍ယေရုရှလင်မြို့အဖို့ပြုခြင်းငှာငါ၏ဘုရားသခင်သည်ငါအားအဘယ်သို့သောအကြံပေးတော်မူသည်ကိုအခြားသောသူတယောက်အားမျှမပြောကိုစီးသောမြင်းမှတပါအဘယ်အရာမျှမပါဘဲညအခါကျိုင်းတကားဖြင့်ထွက်၍နဂါးရည်တွင်တစ်ဖက်တစ်ချက်နောက်ချေးတကားတိုင်အောင်တောသဖြင့်ယေရုရှလင်မြို့ရိုးသည်ပြိုပြက်လျက်မြို့တကားလည်းမီးလောင်၍မရှိသည်ကိုကြည့်ရှုပြီးမှစမ်းရည်တွင်တကားနှင့်ရှင်ဘုရင်ရေကန်တိုင်အောင်လွန်ပြန်၍မြင်းလန်းမရှိသောကြောင့်တဖန်ထိုည၌ချောင်းနားတွင်ရှောက်သွား၍မြို့ရိုးကိုကြည့်ရှုပြီးမှကျိုင်းတကားဖြင့်လှည့်၍ဝင်ပြန်လေ၏အဘယ်ရက်သို့သွားသည်အဘယ်သို့ပြုသည်ကိုမင်းတို့သည်မသိကြယူဒလူယေဘရဟိတ်မူမမင်းအရာရှိလှုပ်ဆောင်သောသူတစ်စုံတစ်ယောက်အားမျှငါသည်ကိုအမှုကိုမပြောသေးအငယ်19မှ20နောက်တဖန်ငါတို့ခံရသောဆင်းရဲခြင်းယေရုရှလင်မြို့ပျက်စီးခြင်းမြို့တကားလည်းမီးလောင်၍ကုန်ခြင်းကိုသင်တို့သိမြင်ကြ၏လာကြကဲ့ရဲ့ခြင်းနှင့်လွတ်မည်အကြောင်းယေရုရှလင်မြို့ရိုးကိုတည်ကြကုန်အံ့ဟုသူတို့အားဆိုလျက်ငါ၏ဘုရားသခင်သည်ငါအားပြုတော်မူသောကျေးဇူးကို၎င်းရှင်ဘုရင်မိန့်တော်မူသောစကားကို၎င်းကြားပြောလေသောသူတို့ကငါတို့သည်ထ၍တည်ကြကုန်အံ့ဟုဆိုလျက်ထိုကောင်းမှုကိုပြီးစေခြင်းငှာတယောက်ကိုတယောက်နှိုးဆော်ကြ၏ထိုသတင်းကိုဟောရနိလူတမန်လကျွန်ခံသူအာမုန်အမျိုးသားတောဘိအာရမျိုးသားဂေရှင်တို့သည်ကြားလျင်ပြည့်ရည်ပြု၍တင်တို့သည်အဘယ်သို့ပြုကြမည်နည်းရှင်မင်းကိုပုန်ကန်ကြမည်လောဟုကဲ့ရဲ့လျက်ဆိုကြ၏ငါကလည်းကောင်းကင်ဘုံ၏အရှင်ဘုရားသခင်သည်ငါတို့ကိုအခွင့်ပေးတော်မူမည်ထိုကြောင့်ဘုရားသခင်ကျွန်ဖြစ်သောငါတို့သည်ထ၍တည်မည်တင်တို့မူကားယေရုရှလင်မြို့တွင်ဘာမျှမဆိုင်မပိုင်မှတ်เสียတက်သေးမရှိဟုပြန်ပြော၏ခန်းကြီး3အငယ်1မှ6ထိုအခါယေဘရဟိမင်းအေလရှိသည်မိမိညီအကိုယေဘရဟိတို့နှင့်တကွထ၍တိုးတကားကိုပြင်လျက်တကားခုံတကားထုတ်တကရွတ်တို့ကိုထူထောင်ဆွဲထား၍မေအာပြအိုးမှဟာနနေလပြအိုးတိုင်အောင်ပြင်ကြ၏သူတို့နောက်မှယေရိခေါမြို့သားတို့သည်ပြင်ကြ၏သူတို့နောက်မှဣမရိသားဇေကုရပြင်၏ငါးတကားကိုကဟာတောနာအမျိုးသားတို့သည်ပြင်လျက်တကခုံတကထုတ်တကရွတ်တို့ကိုထူထောင်ဆွဲထား၍တောခလောက်နှင့်ကန့်လန့်ကျင်တို့ကိုတတ်ကြ၏သူတို့နောက်မှကောဇသားဖြစ်သောဥရိယဤသားမေရမုတ်ပြင်၏သူနောက်မှမေရှဇဘေလသားဖြစ်သောဘေရခိဤသားမေရှုလံပြင်၏သူနောက်မှဘာနာသားဇာတုတ်ပြင်၏သူနောက်မှတေကောမြို့သားတို့သည်ပြင်ကြ၏တို့ရတွင်တေကောမင်းတို့သည်မိမိတို့အရှင်၏အမှုကိုဝိုင်းရင်၍မပြုကြတကားဟောင်းကိုကပါတာတာယောယဒဘေတောဒီယတာမေရှုလံပြင်လျက်တကခုံတကထုတ်တကရွတ်တို့ကိုထူထောင်ဆွဲထား၍တောခလောက်နှင့်ကန့်လန့်ကျင်တို့ကိုတတ်ကြ၏အငယ်9မှ73သူတို့နောက်မှဂိဘောင်မြို့သားမေလတိမေရောနုတ်မြို့သားယာဒုံဂိဘောင်လူ
မိစပါလူတို့သည်မြင့်အနောက်ဖက်မြို့ဝန်ရာဇပလင်တိုင်အောင်ပြင်ကြ၏သူတို့နောက်မှဟာယတာပရိန်သမားဩဇေလသူနောက်မှဆေးသမားဟာနနိပြင်လျက်ကျဲသောမြို့ရိုးတိုင်အောင်ယေရုရှလင်မြို့ကိုခိုင်ခန့်စေကြ၏သူတို့နောက်မှယေရုရှလင်မြို့တပိုင်းကိုအုပ်တော်သူဟုရတာယေဖရပြင်၏သူနောက်မှဟာရုမန်တာယေဒရသည်မိမိအိမ်တစ်ဖက်တစ်ချက်၌ပြင်၏သူနောက်မှဟာရှဗနိတာဟတ်တုတ်ပြင်၏ကြံကျွင်းသောအရနှင့်မိဘပြတ်ဦးကိုကဟာရင်တာမာလခိယနှင့်ပါဟမောဘတာဟာရှုတ်တို့သည်ပြင်ကြ၏သူတို့နောက်မှယေရုရှလင်မြို့တပိုင်းကိုအုပ်တော်သူဟာလောဟတာရှာလုံနှင့်သူ၏သမီးတို့သည်ပြင်ကြ၏ကျိုင်းတကားကိုကဟာနုံနှင့်ဇာနောမြို့သားတို့သည်ပြင်၍တကတိုင်တကရွက်တောခလောက်ကလန့်ကျင်တို့ကိုလှုပ်ပြီးမှမြို့ရိုးအတောင်တထောင်ကိုနောက်ချေးတကားတိုင်အောင်တည်ကြ၏အငယ်14မှ21ဘေတကီယေမြို့တပိုင်းကိုအုပ်သောယေခတာမာလခိသည်နောက်ချေးတကားကိုပြင်၍တကရွက်တောခလောက်ကလန့်ကျင်တို့ကိုလှုပ်ထား၏မိစပါမြို့တပိုင်းကိုအုပ်သောကောလဟောဇတာရှာလုံဒီစံရည်တွင်တကားကိုပြင်၍တကမိုးတကရွက်တောခလောက်ကလန့်ကျင်တို့ကိုလှုပ်ထားပြီးလျှင်ဥယျင်တော်နားမှာရှိလောင်ရေကန်မြို့ရိုးကိုဒါဝိမြို့လှေကားတိုင်အောင်တည်၏သူနောက်မှဘဲဆုရမြို့တပိုင်းကိုအုပ်သောအာဇဗုတ်သားနေဟမိသည်ဒါဝိတင်းချိုင်းတစ်ဖက်တစ်ချက်မှစ၍နောက်လုသောရေကန်နှင့်ဘူမင်းအိမ်တိုင်အောင်ပြင်၏သူနောက်မှလေဝိအမျိုးဗာနိသားရေဟုံပြင်၏သူနောက်မှကိလမျိုးတပိုင်းကိုအုပ်သောဟာရှဘိသည်မိမိတာကိုပြင်၏သူနောက်မှကိလမျိုးတပိုင်းကိုအုပ်သောဟေနဒတ်သားဟာရှဘိညီဘာဝဲပြင်၏သူနောက်မှမိစပါမျိုးအုပ်ယောရှုသားအေးစေရသည်လက်နှင့်စုံတိုက်သို့တဲ့ရာတစ်ဖက်တစ်ချက်မြို့တောင်ထိအောင်ပြင်၏သူနောက်မှဇဗေသာဘာရုတ်သည်မြို့တောင်မှယေပရောဟိတ်မင်းအေလရှိအိမ်တကားတိုင်အောင်ကြိုးစား၍ပြင်၏သူနောက်မှကောဇသားဖြစ်သောဥရိယ၏သားမေရမုတ်သည်အေလရှိအိမ်တကားမှအိမ်တောင်တိုင်အောင်ပြင်၏အငယ်22မှ32သူနောက်မှဂျိုင်းရသားယေပရောဟိတ်တို့သည်ပြင်ကြ၏သူတို့နောက်မှဗင်ယမိန်နှင့်ဟာရှုတ်သည်မိမိအိမ်တစ်ဖက်တစ်ချက်၌ပြင်ကြ၏သူတို့နောက်မှအာနနိသားဖြစ်သောမာတိယဤသားအာဇရိသည်မိမိအိမ်တစ်ဖက်တစ်ချက်၌ပြင်၏သူနောက်မှဟေနဒတ်သားဗေနွိသည်အာဇရိအိမ်မှမြို့ရိုးကွေရာမြို့တောင်တိုင်အောင်ပြင်၏ဥဇေသားပါလလသည်မြို့ရိုးကွေရာတစ်ဖက်တစ်ချက်ကို၎င်းထောင်ဝင်းနာမြင့်သောနန်းရှိမှရှိသောပြအိုးတို့ကို၎င်းပြင်၏သူနောက်မှပါယုတ်သားဂေဒါယပြင်၏ထိုမှတပါဖျားကျွန်တို့သည်အရှိမျက်နှာရေတကားတစ်ဖက်တစ်ချက်၌မိမိတို့နေရာဩဖေလရဲတိုက်ကို၎င်းပြင်သို့ထွက်သောပြအိုးကို၎င်းပြင်ကြ၏သူတို့နောက်မှတီကောမြို့သားတို့သည်ပြင်သို့ထွက်သောပြအိုးကြီးတစ်ဖက်တစ်ချက်၌ဩဖေလရဲတိုက်ရိုးတိုင်အောင်ပြင်ကြ၏မြင်းတကားအထက်ယေပရောဟိတ်တို့သည်မိမိတို့နေရာအိမ်တစ်ဖက်တစ်ချက်၌အသီးအသီးပြင်ကြ၏သူတို့နောက်မှဣမေရသားဇာဒုတ်သည်မိမိအိမ်တစ်ဖက်တစ်ချက်၌ပြင်၏သူနောက်မှဇေကနိသားအရှိတကမူရှေမာယာပြင်၏သူနောက်မှရှေလမိသားဟာနနိဇာလပ်ဤဇုထသားဟာနုံတို့သည်ပြင်ကြ၏သူတို့နောက်မှဗေရခိသားမေရှုလန်သည်မိမိအိယာခန်းတစ်ဖက်တစ်ချက်၌ပြင်၏သူနောက်မှပဒိန်သမားသားမာလခိသည်မိပကတကားတစ်ဖက်တစ်ချက်၌ဖျားကျွန်နေရာနှင့်ကုံတယ်နေရာအရက်တိုင်အောင်၎င်းမြို့တောင်တဲ့ရာအရက်တိုင်အောင်၎င်းပြင်၏မြို့တောင်တဲ့ရာအရက်မှဆ၍တိုးတကားတိုင်အောင်ပဒိန်သမားများနှင့်ကုံတယ်များတို့သည်ပြင်ကြ၏
အခန်းကြီး၄အငယ်၁မှ6ထိုသောငါတို့သည်မြို့ရိုးတဲချောင်းကိုတမန်လတ်သည်တည်င်းကြားသောအခါအလွန်ဒေါသအမျက်ထွက်၍ယူဒလူတို့ကိုပြည့်ရပြုလျက်အာမရှိသောထိုယူဒလူတို့သည်အဘယ်သို့ပြုကြမည်နည်းကိုခိုင်ခံ့စေမည်လောရစ်ပူဇော်မည်လောတနေ့ချင်းတွင်လက်ဆသတ်မည်လောကျွမ်းလောင်သောကြောက်တို့ကိုအမိုက်ပုံများတဲကထုတ်၍ပြုပြင်မည်လောဟုမိမိအမျိုးသားချင်းရှမာရိတပ်သားရှိမှပြောဆို၏တို့အနားမှရှိသောအာမုန်အမျိုးသားတောဘိကလည်းသူတို့တည်သောကြောက်ရိုးကိုတောခွေးထိခိုက်လျင်ပြိုပြက်လိမ့်မည်ဟုပြန်ပြော၏အိုကျွန်ုပ်တို့ဖျားသခင်နားထောင်တော်မူပါကျွန်ုပ်တို့သည်မထီမဲ့မြင်ပြုခြင်းကိုခံရပါ၏သူတို့ကဲ့ရဲ့သောစကားသည်သူတို့ခေါင်းပေါ်သို့ပြန်ရောက်ပါစေသောတိမ်တွားခြင်းကိုခံရပြည်၌လူရဲ့ချင်းကိုခံရကြပါစေသောသူတို့ပြုသောဒုစရိုက်ကိုဖုံးအုပ်တော်မမူပါနှင့်ရှေ့တော်၌သူတို့အပြစ်မပြေပါစေနှင့်မြို့ရိုးကိုတည်သောသူတို့၏စိတ်ကိုနာစေခြင်းဟာပြောတတ်ကြပါသည်တကားတို့ရတွင်ငါတို့သည်မြို့ရိုးကိုတည်ကြ၏တည်လုသောသူတို့သည်စေတနာကြီးသောကြောင့်မြို့ပတ်လေမြို့ရိုးအမြင့်တဝက်တိုင်အောင်ပြီးလေ၏အငယ်9မှ12ယေရုရှလင်မြို့ရိုးမြင့်၍ပြိုပြက်ရာတို့ကိုပြင်ဆပြုကြသည်ဟုတမ္ဘာလက်နှင့်တောဘိအစရှိသောအာရလူအာမုန်လူအာဇုတ်လူတို့သည်ကြားသောအခါအလွန်ဒေါသစိတ်ရှိသည်ဖြင့်ယေရုရှလင်မြို့ကိုစစ်ချီ၍တိုက်မည်ထိုအမှုကိုဖျက်မည်ဟုတညီတညွတ်တီတိုင်ပင်ကြ၏တို့ရတွင်ငါတို့သည်ငါတို့၏ဘုရားသခင်ကိုဆုတောင်း၍ရန်သူကြောင့်နိညမပြတ်ကင်းဆောင်ထားကြ၏ယူဒလူအချို့ကလည်းဝန်ထမ်းသောသူတို့သည်အားကုန်ကြပြီအမိုက်များလှ၏မြို့ရိုးပြီးစီးအောင်မတတ်နိုင်ကြဟုဆိုကြ၏ရန်သူတို့ကလည်းသူတို့သည်အမတ်တမဲ့တတိမရှိဘဲနေစဉ်တွင်ငါတို့သည်သူတို့အထဲသို့ဝင်၍လှုပ်ကြံသဖြင့်ထိုအလုတ်ကိုဖျက်မည်ဟုဆိုကြ၏သူတို့အနားမှနေသောယူဒလူတို့သည်လည်းလာ၍ရန်သူတို့သည်နေရာအရပ်ရပ်တို့ကတင်တို့ကိုတိုက်လာကြလိမ့်မည်ဟုငါတို့အားအထက်ထဆိုကြ၏အငယ်73မှ23ထိုကြောင့်မြို့ရိုးနောက်နှိမ်သောအရပ်ရှင်းလင်းသောအရပ်တို့၌ဓာလှံလေးလက်နှင့်ပါသောလူများကိုအဆွေအမျိုးအလိုက်ငါခန့်ထား၏ထိုအမှုအလုံးစုံတို့ကိုကြည့်ရှုစီရင်ပြီးမှမူမတ်မင်းရာရှိကျွင်းသောသူတို့အားခေါ်၍ရန်သူတို့ကိုမကြောက်ကြနှင့်ကြီးမြတ်၍ကြောက်မဲ့ဖွယ်ဖြစ်တော်မူသောထာဝရဘုရားကိုအောက်မေ့ကြလော့ညီကိုသားမယားအိမ်ရာအဖို့တိုက်ကြလော့ဟုဆို၏ထိုသို့ငါတို့သည်တရိယာ၍ရန်သူအကြံကိုဘုရားသခင်ဖျက်ဆီးတော်မူကြောင်းကိုသူတို့ကြားသိသောအခါငါတို့ရှိသမျှသည်အတီးအတီးလောက်ရအရမြို့ရိုးသို့ပြန်လောက်ကြ၏နောက်မှငါကျွန်တဝက်သည်အလုလုကြ၏တဝက်သည်လှံဒိုင်းလေတန်ကြတ်တို့ကိုကင်ကြ၏မင်းတို့သည်ယူဒအမျိုးသားများနောက်မှနေကြ၏မြို့ရိုးတည်သောသူဝန်ထမ်းသောသူဝန်ကိုတင်သောသူအပေါင်းတို့သည်လက်တစ်ဖက်နှင့်လှုပ်ကြ၏လက်တစ်ဖက်နှင့်လက်နက်ကိုကင်ကြ၏တီလှုပ်သောသူအပေါင်းတို့သည်ခါ၌ဓာဆွဲလျက်တီလှုပ်ကြ၏တဘိုးမှုတ်သောသူသည်ငါအနားမှရပ်နေ၏ငါကလည်းအလုတ်သည်ကြီးကျယ်လှ၏မြို့ရိုးပေါ်မှတယောက်တခြားစီသူနှင့်ငါဝေးဝေးလုပ်ရ၏တို့ဖြစ်၍တဘိုးမှုတ်တံကိုကြားလေရရပ်မှငါတို့ထံသို့စီဝေးကြငါတို့၏ဘုရားသခင်သည်ငါတို့ဘက်၌စစ်ကူတော်မူမည်ဟုမူမှန်မင်းအရာရှိကျွင်းသောသူတို့အားငါဆို၏ထိုတို့ငါတို့သည်အလုတ်လုကြ၏လူတဝက်သည်မိုးလင်းသည်မှဆ၍ကျဲပေါ်သည်တိုင်အောင်လှံလက်နက်တို့ကိုကင်ကြ၏ထိုအခါ၌လည်းငါကလူတိုင်းမိမိကျွန်နှင့်တကွညအချိန်တွင်ယေရုရှလင်မြို့ထဲမှအိပ်စေတို့ပြုလျင်ကျွန်တို့သည်နေ့အခါအလုတ်လုလျက်ညအခါအလှဲ့လှဲ့ဆောင်းလျက်ရှိကြလိမ့်မည်ဟုလူများတို့အားဆို၏ထိုတို့ငါနှင့်ငါညီငါကျွန်ငါနောက်၌လိုက်သောတပ်သားတို့သည်ကိုအဝတ်ကိုမချွတ်ဘဲနေရကြ၏
ခန်းကြီး9အငယ်1မှ8ထိုအခါယောက်ျားမိန်းမတို့သည်အမျိုးသားချင်းယူဒလူတို့ကိုအလွန်အပြစ်တင်၍မိတမ်းကြ၏အချို့ကလည်းငါတို့နှင့်သားသမီးများစွာရှိကြ၏သူတို့အသက်မွေးလောက်အောင်စားစရာဆန်စပါးကိုအဘယ်မှရနိုင်မည်နည်းဟုဆိုကြ၏အချို့ကလည်းငါတို့သည်လေယာဥယျင်အိမ်တို့ကိုပေါင်ထားပြီးအစာခေါင်းမသောကာလဆန်စပါးကိုအဘယ်မှရနိုင်ပါမည်နည်းဟုဆိုကြ၏အချို့ကလည်းငါတို့သည်အခွန်တော်ကိုပေးเสียရှိစေခြင်းငှာလေယာဥယျင်အတွက်ငွေကိုချေးယူပြီးယခုမှငါတို့ကိုခန္ဓာသည်အမျိုးသားချင်းတို့၏ကိုခန္ဓာကဲ့သို့ဖြစ်၏ငါတို့သားသမီးသည်သူတို့သားသမီးကဲ့သို့ဖြစ်ကြ၏ငါတို့သားသမီးကိုရောင်း၍ကျွန်ခံစေရမည်လောကျွန်ခံပြီးသောသမီးတို့ကိုလည်းရွေးခြင်းဟံမတတ်နိုင်ပိုင်ရင်လေယာနှင့်ဥယျင်တို့သည်သူတစ်ပါးလက်သို့ရောက်လေပြီတကားဟုဆိုကြ၏ထိုတို့အပြစ်တင်မိတမ်းသောစကားကိုငါသည်ကြားသောအခါအလွန်ညှိုးငယ်သောစိတ်ရှိ၍ကိုယ်လျောက်ဆင်ခြင်ပြီးမှမူးမတ်နှင့်မင်းအရာရှိတို့ကိုခေါ်၍သင်တို့သည်အမျိုးသားချင်းတို့၌အတိုးစားတတ်ကြသည်တကားဟုဆုံးမသဖြင့်သူတို့တစ်ဖက်၌လူအများတို့ကိုစုဝေးစေလျက်တပန်းမျိုးသားတို့လက်၌ကျွန်ခံသောငါတို့ညီအကိုယူဒလူတို့ကိုငါတို့သည်တတ်နိုင်သမျှအတိုင်းရွေးနှုတ်ပြီးမှသင်တို့သည်ညီအကိုတို့ကိုတဖန်ရောင်းဦးမည်လောသူတို့သည်အမျိုးသားချင်းတို့တွင်အယောင်ခံရမည်လောဟုဆိုလျင်သူတို့သည်ပြန်ပြောเสียမရှိတိတ်ဆိတ်စွာနေကြ၏အငယ်9မှ73ငါကလည်းသင်တို့ပြုသောအမှုမကောင်းပါတကားငါတို့ရန်သူဖြစ်သောတပန်းမျိုးသားတို့သည်ငါတို့ကိုကဲ့ရဲ့မည်ဟုစိုးရင်၍ငါတို့၏ဖျားသခင်ကိုကြောက်ရွံ့သောစိတ်နှင့်သင်တို့ကျင့်သင့်သည်မဟုတ်လောငါနှင့်ငါညီငါကျွန်တို့သည်လည်းလူများတို့၌ငွေနှင့်ဆန်စပါးကိုခွဲယူပိုင်သည်မဟုတ်လောအတိုးစားသောအမှုကိုပယ်ဖြတ်ကြပါလောယနေ့ပင်သူတို့လေရာစပြည့်ဥယျင်တန်လွင်ဥယျင်အိမ်ယာကို၎င်းသူတို့၌ခွဲယူပြီးသောငွေဆန်စပါးစပြည့်ရည်စီအချို့ကို၎င်းပြန်ပေးကြပါလောဟုဆိုသောသူတို့ကပြန်ပေးပါမည်ဘာမျှမတောင်းမယူပါကိုယ်တော်မိန့်တော်မူသည့်အတိုင်းပြုပါမည်ဟုဝန်ခံကြ၏ထိုတို့ယဇ်ပုရောဟိတ်တို့သည်ဂတိထားသည့်အတိုင်းပြုအပ်မည်အကြောင်းငါသည်သူတို့ကိုခေါ်၍ကျိန်ဆိုစေပြီးမှကိုကပိုက်ကိုခါလျက်ဂတိပြတ်သောသူအပေါင်းတို့ကိုဘုရားသခင်သည်အိမ်တော်အမှုတော်တဲကဤသို့ခါလိုက်တော်မူပါစေသောသူတို့သည်ဤသို့ခါပစ်လိုက်ခြင်းကိုခံရကြပါစေသောဟုဆို၍စီဝေသောသူအပေါင်းတို့သည်အာမင်ဟုဝန်ခံ၍ထာဝရဘုရားကိုချီးမွမ်းကြ၏လူများတို့သည်လည်းဂတိထားသည့်အတိုင်းပြုကြ၏အငယ်14မှ19ထိုမှတပါယူဒမြို့ဝန်အရာကိုငါခံသောအချိန်အာတဇေရစ်မင်းကြီးနန်းဆန်30မှစ၍32နှစ်တိုင်အောင်12နှစ်ပတ်လုံးငါနှင့်ငါညီတို့သည်မြို့ဝန်ရိတ်ခါကိုမစားအရင်မြို့ဝန်တို့ကိုလူများတို့သည်ကြွေးရကြ၏မုန်နှင့်စပြည့်ကို၎င်းတနေ့လျင်ငွေ40ကို၎င်းပေးရကြ၏မင်းလူလင်ဤစေစားခြင်းကိုလည်းခံရကြ၏ငါမူကားဘုရားသခင်ကိုကြောက်ရွံ့သောကြောင့်အရင်မြို့ဝန်ကဲ့သို့မပြုထိုမှတပါငါသည်မြို့ရိုးကိုအမြဲလုပ်၍နေ၏ငါနှင့်ငါကျွန်တို့သည်လေယာကိုမဝဲမြို့ရိုးတည်ခြင်းအမှုကိုသာဝိုင်းညီ၍ကြိုးစားကြ၏ထိုမှတပါပတ်ဝန်းကျင်၌နေ၍ငါတို့ထံသို့လာသောတပါးအမျိုးသားကိုမဆိုဘဲယူဒအမျိုးသားတို့နှင့်မင်းအရာရှိ105ကျိတ်တို့သည်ငါစပွဲ၌စားတောက်မြဲရှိကြ၏နေ့တိုင်းငါစပွဲကိုနွားတကောင်ရွေသောသိုး6ကောင်ကြက်များကိုစီရင်ရ၏ဆယ်ရက်တခါများစွာသောစပြည့်အမျိုးမျိုးကိုလည်းတင်ရ၏ထိုများလောက်ကုန်တော်လဲလူများတို့သည်ပင်ပန်းစွာအမှုဆောင်ရသောကြောင့်မြို့ဝန်၌ရိတ်ခါကိုငါမတောင်းအိုကျွန်ုပ်ဖျားသခင်ဤလူတို့အဖို့အကျွန်ုပ်ပြုသည်မြတ်အတွက်အကျွန်ုပ်ကိုအောင်းမေ့၍ကျေးဇူးပြုတော်မူပါခန်းကြီး6အငယ်1မှ8ထိုအခါမြို့တကားတို့ကိုမထူထောင်သေးတော်လဲမြို့ရိုးတည်၍လုံချောင်းကို
တံပါလတောဘီအာရလူဂေရှင်မှစ၍ကျွင်းသောရန်သူတို့သည်တည်င်းကြားသောအခါတံပါလနှင့်ဂေရှင်တို့ကလာပါအော်နောချိုင်းတွင်ခေဖိရိန်ရွာမှတွေ့ကြကုန်အံ့ဟုမကောင်းသောအကြံရှိ၍ငါကိုမှားလိုက်ကြ၏ငါကလည်းငါသည်ကြီးသောအမှုကိုဆောင်ရွက်ရသောကြောင့်မဆင်းမလာနိုင်ထိုအမှုကိုမဆောင်ရွက်ဘဲတင်တို့ရှိရာသို့ဆင်းသွား၍အဘယ်ကြောင့်အမှုပြတ်ရမည်နည်းဟုတမန်တို့ကိုစေလွတ်၍ပြန်ပြော၏ထိုတို့လေးချိန်တိုင်အောင်မှားလိုက်၍ငါသည်လည်းယခင်ကဲ့သို့ပြန်ပြော၏နောက်ပစ္စမအချိန်၌တမန်လသည်ယခင်ကဲ့သို့မိမိကျွန်ကိုစေလွတ်၍ကျွန်တွင်တစိမ့်မခတ်သောစာပါ၏စာချက်ဟုမူကားတင်နှင့်ယူဒလူတို့သည်ပုန်ကန်မိအကြံရှိသည်ဟုလူအမျိုးမျိုးပြောဆိုကြ၏ဂေရှင်လည်းတက်တည်ခံ၏ထိုစကားနှင့်ညီတင်တို့သည်ယူဒရှင်ဘုရင်ဖြစ်လိုသောငါမြို့ရိုးကိုတည်၏ယူဒပြည်၌ရှင်ဘုရင်ရှိသည်ဟုတင့်ကိုရည်ဆောင်၍ယေရုရှလင်မြို့၌ဟောပြောရသောပရောဖက်တို့ကိုတင်ခန့်ထားပြီးထိုစကားအတိုင်းရှင်ဘုရင်အားကြားလျှောက်ရမည်တို့ဖြစ်၍လာပါတိုင်ပင်ကြကုန်အံ့ဟုစာ၌ပါသည်ငါကလည်းတင်ပြောသောစကားတခွန်းမြမမှန်ကိုယ်စိတ်ထဲမှအချီးနီးထင်တတ်သည်ကြီးဟုစေလွှတ်၍ပြန်ပြော၏အငယ်9မှ14ကြောင့်မူကားသူတို့ကထိုအလုတ်ကိုလက်ဆက်မတတ်နိုင်အောင်သူတို့သည်အားလျော့ကြလိမ့်မည်ဟုဆိုလျက်ငါတို့ကိုချင်းချောက်ကြ၏တို့ရတွင်ထိုစကားကြောင့်ငါသာ၍အားရှိ၏ထိုအခါမဟေတဗေလသားဖြစ်သောဒေလာယ၏သားရှေမာယသည်ပုန်းရှောင်လျက်နေသောအိမ်သို့ငါသွားလျင်သူကဘုရားသခင်၏အိမ်တော်အတွင်းခန်းထဲမှငါတို့သည်စုဝေး၍ဗိမာန်တော်တကားတို့ကိုပိတ်ထားကြကုန်အံ့ကိုရော့ကိုတတ်အံ့သောငါလာကြလိမ့်မည်ယနေ့ည၌ပင်လာကြလိမ့်မည်ဟုဆို၏ငါကလည်းငါကဲ့သို့သောသူသည်ပြေးရမည်လောငါနှင့်တူသောသူသည်အသက်ချမ်းသာခြင်းငှာဗိမာန်တော်ထဲသို့ဝင်ရမည်လောငါမဝင်ဟုပြန်ပြော၏ထိုသူကိုဘုရားသခင်စေလွှတ်တော်မမူတောဘီနှင့်တံပါလတ်ငှားသောကြောင့်ထိုတို့ငါတစ်ဖက်၌ဟောပြောသည်ကိုငါရိပ်မိ၏သူတို့သည်ငါကိုကဲ့ရဲ့เสียအကြောင်းရှိလျက်ငါကြောက်၍ထိုတို့ပြုသည်ဖြင့်ပြစ်မှားစေခြင်းငှာထိုသူကိုငှားကြ၏အိုကျွန်ုပ်ဘုရားသခင်ထိုတို့ပြုတတ်သောတောဘီနှင့်တံပါလတ်ကို၎င်းနောဒီမည်ရှိသောပရောဖက်မှစ၍အကျွန်ုပ်ကိုချင်းချောက်သောပရောဖက်တို့၎င်းမှတ်တော်မူပါအငယ်15မှ19အရက်52ရက်ကြာမှအေလူလ25ရက်နေ့တွင်မြို့ရိုးကိုလက်ဆက်တတ်ကြ၏ထိုသတင်းကိုရန်သူတို့သည်ကြား၍ပတ်လည်ဝန်းကျင်၌နေသောတပါးမျိုးသားအပေါင်းတို့သည်မြို့ရိုးကိုမြင်သောအခါရှက်ချောက်ခြင်းသို့ရောက်ကြ၏အကြောင်းမူကားထိုအမှုသည်ငါတို့ဖျားသခင်အခွင့်နှင့်ပြီးကြောင်းကိုရိပ်မိကြ၏ထိုကာလတွင်ယုဒမူမတ်တို့သည်များစွာသောမေတ္တာစာကိုတောဘိထံသို့ပေးလိုက်၍တောဘိပြန်ပေးသောစာအများကိုလည်းရကြ၏တောဘိသည်အာယာသားရှေကနိ၏တမက်ဖြစ်သောကြောင့်သူ၏သားယောဟနန်သည်ဗေရခိသားမေရှုလံသမီးနှင့်စုံဖက်သောကြောင့်၎င်းယုဒလူအများတို့သည်တောဘိထံ၌တစ္ဆာကိုခံကြပြီသူတို့သည်တောဘိပြုသောအမှုကောင်းတို့ကိုငါအားပြန်ပြောကြ၏ငါစကားကိုလည်းသူအားပြန်ပြောကြ၏သူသည်လည်းငါကြောက်စေခြင်းငှာစာပေးလိုက်လေ၏အခန်းကြီး9အငယ်1မှ4မြို့ရိုးကိုလက်ဆက်တတ်သောအခါငါသည်တကားတို့ကိုထူထောင်၍တကဆောင်တည်ခြင်းသည်လေဝိသားတို့ကိုခံထားပြီးမှတစ္ဆာရှိ၍ဘုရားသခင်ကိုအထူးသဖြင့်ယူသေးသောရဲတိုင်းမှုဟာနနိနှင့်ငါညီဟာနန်တို့၌ယေရုရှလင်မြို့ကိုအလျက်နေမထွက်မီယေရုရှလင်မြို့တကားတို့ကိုမဖွင့်စေနှင့်တကဆောင်ရှိစဉ်တကားတို့ကိုပိတ်၍ကန့်လန့်ခြင်းထိုးစေ
မြို့သူမြို့သားတို့သည်အသီးသီးမိမိတို့အရပ်မိမိတို့အိမ်တစ်ဖက်တစ်ချက်၌ကင်းဆောင်စေဟုစီရင်၏အကြောင်းမူကားမြို့သည်ကျယ်ဝန်းတော်လဲနေသောသူနည်း၍အိမ်များတို့ကိုမတီမဆောက်ကြသေးအငယ်9မှ38ထိုအခါမူမတ်မင်းအရာရှိဆင်းရဲသားတို့ကိုအဆွေအမျိုးအလိုက်စင်းယူခြင်းငှာစုဝေးစေမည်အကြံကိုငါ၏ဘုရားသခင်သည်ငါစိတ်နှလုံးထဲသို့တွင်ပေးတော်မူ၏တဖန်ငါတွေ့သောစည်ရင်ဒီဟုသောရှေးဥစွာရောက်လာသောသူတို့၏အဆွေအမျိုးစည်ရင်ချက်ဟုမူကားဘာဘူးလုံရှင်ပြေနေဗုခဒ်နေဇာသည်ဘာဘူးလုံမျိုးသို့တိမ်သွာခြင်းကိုခံရသောလူစုတဲကထွက်၍ဇေရုဘဗေလယောရှုနေဟမိအာဇရိယာမိနဟမာနိမောဒကေဘိလရှံမိဇပေရက်ဘိကဝဲနေဟုံဘာနာတို့နှင့်အတူလိုက်လာ၍ယေရုရှလင်မြို့အစရှိသောယူဒပြည်၌အသီးအသီးဆိုင်သောမြို့ရွာသို့ရောက်သောနိုင်ငံတော်သားဣဒရေလလူစင်းဟုမူကားပါရုအမျိုးသား2182ယောက်ရှေပတိအမျိုးသား382ယောက်အာရအမျိုးသား652ယောက်ပါဟတ်မောဘအမျိုးယောရှုနှင့်ယောဘအမျိုးသား2818ယောက်အေလံအမျိုးသား1254ယောက်ဇတ္တုအမျိုးသား845ယောက်ဇကဲအမျိုးသား960ဗိနွိအမျိုးသား648ယောက်ဘေဘဲအမျိုးသား623ယောက်အာဇဂတ်အမျိုးသား1322ယောက်အဒေါနိကံအမျိုးသား669ယောက်ဘိကဝဲအမျိုးသား2059ယောက်အာဒိန်အမျိုးသား655ယောက်ဟေဇကိနှင့်အာတာအမျိုးသား98ယောက်ဟာရှုံအမျိုးသား328ယောက်ဘေဇဲအမျိုးသား324ယောက်ဟာရိတ်အမျိုးသား112ယောက်ဂိဘောင်အမျိုးသား95ယောက်ဘဲလင်မြို့နေတောဖမြို့သား188ယောက်အာနတုတ်မြို့သား128ယောက်ဘေသာသမဝက်မြို့သား42ယောက်ကိယယယာရိမြို့ခေဖိရမြို့ဘေရုမြို့သား943ယောက်ယာမမြို့ဂါဘာမြို့သား621ယောက်မိမမြို့သား122ယောက်ဘေတလမြို့အာဣမြို့သား123ယောက်အခြားသောနေဘောမြို့သား52ယောက်အခြားသောအေလံမြို့သား1254ယောက်ဟာရိမြို့သား320ယေရိခေါမြို့သား345ယောက်လောဒမြို့ဟာဒိန်မြို့အောနောမြို့သား921ယောက်တေနာမြို့သား3930တည်းအငယ်39မှ45ယေဘရဟိစင်းဟုမူကားယောရှုအမျိုးတဲကယေဒယအမျိုးသား983ယောက်ဣမေရအမျိုးသား1052ယောက်ပါရှုရအမျိုးသား1248ယောက်ဟာရိအမျိုးသား1019ယောက်တည်းလေဝိသားစင်းဟုမူကားဟောဒေဝအမျိုးတဲကယောရှုအမျိုးနှင့်ကာဒမေလအမျိုးသား84ယောက်တီချင်းသည်အာတအမျိုးသား148ယောက်တက္ကဆောင်ရှာလုံအမျိုးသားအာတာအမျိုးသားတာလမုန်အမျိုးသားအကုတ်အမျိုးသားဟတိတအမျိုးသားရှောဘေအမျိုးသားပေါင်း138ယောက်တည်းအငယ်46မှ60ဖျားကြုံခံသူဇိဟအမျိုးသားဟတုဖအမျိုးသားတာဘုတ်အမျိုးသားကေရုအမျိုးသားတယအမျိုးသားပါရုအမျိုးသားလေဗနအမျိုးသားဟကပအမျိုးသားရှာလမဲအမျိုးသားဟာနန်အမျိုးသားဂိန္ဒီလအမျိုးသားဂါဟာအမျိုးသားယာယအမျိုးသားယေစိန်အမျိုးသားနီကိုဒအမျိုးသားဂမ်ဇန်အမျိုးသားဩဇအမျိုးသားပါတာအမျိုးသားဘေသဲအမျိုးသားမုနိမ်အမျိုးသားနေဖိရှေတိန်အမျိုးသားဘာကပုတ်အမျိုးသားဟာခုဖအမျိုးသားဟာရဟုရအမျိုးသားဘာဇလိန်အမျိုးသားမေဟိဒအမျိုးသားဟာရရှအမျိုးသားဘာရကုတ်အမျိုးသားတိတရအမျိုးသားတာမအမျိုးသားနေဇိအမျိုးသားဟတိဖအမျိုးသားဒီရှောလမုန်ဤအစေခံကျွန်းတောတဲအမျိုးသားတောဖရဲအမျိုးသားပိရိဒအမျိုးသားယာလအမျိုးသား
ဒါကွန်အမျိုးသားဂိန္ဒေလအမျိုးသားရှေပတိအမျိုးသားဟတ္တိလအမျိုးသားပေါခရဲအမျိုးသားဇေဘိန်အမျိုးသားအာမုန်အမျိုးသားဒီဖျားကျွန်နှင့်ရှောလမုန်၏ကျွန်ပေါင်းက392ယောက်ဒီအငယ်61မှ69ထိုမှတပါဣဒရေလအမျိုးမှန်သည်မမှန်သည်ကို၎င်းမိမိတို့အဆွေအမျိုးကို၎င်းမပြနိုင်ဘဲတေလမေလမြို့တေလဟာရရှမြို့ခေရုမြို့အာဒုံမြို့ဣမေရမြို့မှထွက်သွားသောသူဟုမူကားဒေလာယအမျိုးသားတောဘိအမျိုးသားနေကောဒအမျိုးသားပေါင်း642ယောက်တည်းပရောဟိတ်အမျိုးတဲကဟဗယအမျိုးသားကောဇအမျိုးသားဂိလပြည်သားဘာစီလဲသမီးတယောက်နှင့်ဆုံဖက်၍ယောခမအမိကိုရသောဘာစီလဲအမျိုးသားတို့သည်စည်ရင်ဝင်သောလူစုတွင်မိမိတို့စည်ရင်ကိုရှာ၍မတွေ့သောကြောင့်အမျိုးမစစ်ယေပရောဟိတ်အရာကိုမခံရကြဥရိနှင့်သူမိန်ပါသောယေပရောဟိတ်မပေါ်မီတိုင်အောင်သူတို့သည်အလွန်တန်ရှင်းသောအရာတို့ကိုမစားရဟုပြည်အုပ်မင်းစီရင်၏ပရိသတ်ပေါင်းကား42,360ဒီထိုမှတပါကျွန်ယောက်ျားကျွန်မိန်းမပေါင်း9,339ယောက်တည်ခြင်းသည်ယောက်ျားမိန်းမပေါင်း245ယောက်မြင်းပေါင်း936စီးလားပေါင်း245စီးကလအုပ်ပေါင်း435စီးမြဲပေါင်း6,920ဒီအငယ်90မှ93အဆွေမျိုးတကြီးချို့တို့သည်အမှုတော်ကိုဆောင်ရွက်เสียလှူကြ၏ပြည်အုပ်မင်းသည်လည်းရွှေဒင်္ဂါ1000အင်ဒုံ90ယေပရောဟိတ်အဝတ်စုံ930ကိုဗန္ဒာတော်ထဲသို့တွင်းလေ၏အဆွေအမျိုးတကြီးတွင်သောရွှေငွေပေါင်းကားရွှေဒင်္ဂါ2000ငွေအခွက်2200ဒီကျွင်းသောသူတို့သည်လည်းရွှေဒင်္ဂါ2000ငွေအခွက်2000ယေပရောဟိတ်အဝတ်စုံ68စုံကိုတွင်းကြ၏ထိုတို့ယေပရောဟိတ်လေဝိသားတကားဆောင်တည်ခြင်းသည်တာမညလူအချို့ဖျားကျွန်အဆရှိသောဣဒရေလပြည်သူပြည်သားအပေါင်းတို့သည်မိမိတို့နေရာမြို့ရွာတို့၌နေရာကျကြ၏အခန်းကြီး၈အငယ်1မှ8တတမလရောက်မှမြို့ရွာအရရ၌နေသောဣဒရေလအမျိုးသားလူအပေါင်းတို့သည်လာ၍ရေတကားလမ်းတွင်စီဝေးကြ၏ဣဒရေလအမျိုး၌ထာဝရဘုရားထားတော်မူသောမောရှေပညတ္တိကျမ်းစာကိုဆောင်ခဲ့ပါဟုကျမ်းတတ်เสียဧဇယကိုတောင်းသည့်အတိုင်းနားထောင်နားလည်နိုင်သမျှသောပရိသတ်ယောက်ျားမိန်းမတို့ရှိသို့တတမလပထမနေ့ရက်တွင်ပညတ္တိကျမ်းစာကိုယေပရောဟိတ်ဧဇယသည်ဆောင်ခဲ့၍နားလည်နိုင်သောသူယောက်ျားမိန်းမတို့ရှေ့မှနံနက်အချိန်မှစ၍မွန်းတဲ့အချိန်တိုင်အောင်ရေတကားလမ်းတွင်ဖတ်ရွတ်လေ၏လူအပေါင်းတို့သည်ပညတ္တိကျမ်းစကားကိုစေ့စေ့နားထောင်ကြ၏သူတို့လှုပ်ကြသောတရားဟောရာတစ်သားပလင်ပေါ်မှာကျမ်းတတ်เสียဧဇယသည်ရက်၍မတ္တိတိရှေမအနာယဥရိယဟိလခိမာတေယတို့သည်လက်ရဘဲ၌၎င်းပေဒါယမိရှေလမာလခိဟာရှုံဟာရှပဒါနဇာခရိမေရှုလန်တို့သည်လက်ဝဲဘဲ၌၎င်းရပ်နေကြ၏ထိုတို့ဣဇရသည်လူအပေါင်းတို့ထက်သာ၍မြင့်လျက်လူအပေါင်းတို့ရှေ့မှကျမ်းစာကိုဖွင့်သောအခါလူအပေါင်းတို့သည်ထကြ၏ဧဇယသည်မြတ်စွာသောဘုရားသခင်ထာဝရဘုရားကိုကောင်းချီးပေး၏လူအပေါင်းတို့ကအာမင်အာမင်ဟုလက်တို့ကိုချီလျက်ဝန်ခံ၍ဥချပြတ်ဝတ်လျက်ထာဝရဘုရားကိုကိုးကွယ်ကြ၏ယောရှုဗာနိရှေယဘိယာမိန်အကုတ်ရှောပေသဲဟောဒီယမာတေယကေလိတအာဇရိယောဇဘတ်ဟာနန်ပေလာယအစရှိသောလေဝိသားတို့သည်လည်း
လူများတို့အားပညတ်တိကျမ်းစာအ내ကိုပြန်ကြားကြ၏လူများတို့သည်လည်းမိမိတို့နေရာ၌နေကြ၏ထိုတို့ဘုရားသခင်၏ပညတ်တိကျမ်းစာကိုတေချာစွာဖတ်၍အ내ကိုပြန်သဖြင့်လူများနားလည်စေခြင်းငှာပြုကြ၏အငယ်9မှ18လူအပေါင်းတို့သည်ပညတ်တိကျမ်းစကားကိုကြားသောအခါငိုကြွေးကြသည်ဖြစ်၍ပြည်အုပ်မင်းနေဟမိကျမ်းတတ်ဆရာယေပရောဟိတ်အေဇယလူများတို့အားတွင်တင်သောလေဝိသားတို့ကဤသည်နေ့ရက်သည်တင်တို့၏ဘုရားသခင်ထာဝရဘုရားအဖို့တန်ရှင်းသောနေ့ဖြစ်၏ငိုကြွေးမြည်တမ်းခြင်းကိုမပြုကြနှင့်တွားကြလော့မြိန်စွာသောအစာကိုစားကြလော့ချိုသောအရေကိုတောက်ကြလော့ဆင်းရဲသောသူတို့အားဝေမျှကြလော့ဤသည်နေ့ရက်သည်ငါတို့ဘုရားရှင်အဖို့တန်ရှင်း၏ဝမ်းမနေကြနှင့်ထာဝရဘုရားပေးတော်မူသောအခွင့်နှင့်အားယူ၍ဝမ်းမြောက်ကြလော့ဟုလူအပေါင်းတို့အားဆိုကြ၏ထိုတို့လေဝိသားတို့ကဤသည်နေ့ရက်သည်တန်ရှင်းသောနေ့ဖြစ်သောကြောင့်တိတ်ဆိတ်စွာနေကြလော့ဝမ်းမနေကြနှင့်ဟုဆို၍လူအပေါင်းတို့ကိုငြိမ်းစေကြ၏လူအပေါင်းတို့သည်ဟောပြောသောစကားများကိုနားလည်သောကြောင့်စားတော့ခြင်းသူတစ်ပါးတို့အားဝေမျှခြင်းအလွန်ပျော်မွေ့ခြင်းကိုပြုအံ့သောငှာတွားကြ၏ဒုတိယနေ့ရက်တွင်အဆွေအမျိုးတကြီးများတို့နှင့်တကွယေပရောဟိတ်လေဝိသားတို့သည်ပညတ်တိကျမ်းစကားကိုနားလည်အံ့သောငှာကျမ်းတတ်ဆရာအေဇယထံ၌စည်းဝေးကြ၏တတမလပွဲကိုခံကြစဉ်ဣဒရေလအမျိုးသားအပေါင်းတို့သည်တစ်ခက်တဲ၌နေရကြမည်ဟုမောရှေအားဖြင့်ထာဝရဘုရားမှားထားတော်မူသောပညတ်တိကျမ်းစာ၌ရေးထားကြောင်းကိုတွေ့ကြ၏ထိုစကားကိုကြားသောအခါကျမ်းစာ၌ပါသည့်အတိုင်းတစ်ခက်တဲတို့ကိုလှုပ်ခြင်းငှာတောင်သို့သွားကြ၏တန်လွင်ကဲ့ထင်းယူကဲ့မုရတုကဲ့စွန်ပလွန်ကဲ့အစရှိသောထူထပ်သောအခက်အလက်မျိုးတို့ကိုဆောင်ခဲ့ကြဟုယေရုရှလင်မြို့မှဆ၍ခတ်သိမ်းသောမြို့ရွာတို့၌ကြော်ညာကြ၏လူများတို့သည်ထွက်သွား၍တစ်ခက်တို့ကိုဆောင်ခဲ့ပြီးလျှင်အိမ်မိုးပေါ်မှ၎င်းမိမိဝင်းထဲဗိမာန်တော်တတိုင်းထဲမှ၎င်းရေတကားလမ်းနှင့်အေဖရိတကားလမ်းမှ၎င်းတစ်ခက်တဲများကိုလှုပ်ကြ၏ထိုတို့တိမ်သွာခြင်းကိုခံရရာထဲကထွက်လာသောပရိသတ်အပေါင်းတို့သည်တစ်ခက်တဲတို့ကိုလှုပ်၍ထိုင်နေကြ၏နုံသားယောရှုလက်ထက်မှဆ၍ဣသရေလအမျိုးသားတို့သည်တခါမျှထိုတို့မပြုကြအလွန်ဝမ်းမြောက်လျက်နေကြ၏ပထမနေ့မှဆ၍နောက်ဆုံးသောနေ့တိုင်အောင်နေ့ရဲ့အစဉ်တိုင်းဘုရားသခင်၏ပညတ်တိကျမ်းစာကိုဖတ်ရကြ၏ထိုပွဲကို9ရက်ပတ်လုံးခံကြ၏ရှေ့ရမြောက်သောနေ့၌တရားတော်အတိုင်းဓမ္မပွဲကိုလည်းခံကြ၏အခန်းကြီး9အငယ်1မှ3ထိုလ24ရက်နေ့တွင်ဣသရေလအမျိုးသားတို့သည်အစာရှောင်လျက်ရှောတေအဝတ်ကိုဝတ်လျက်ကိုယ်၌မြေမှုန့်ကိုတင်လျက်စည်းဝေးကြ၏ထိုအခါဣသရေလအမျိုးစစ်ဖြစ်သောသူတို့သည်တပါးမျိုးသားရှိသမျှတို့နှင့်ကြွာ၍ကိုယ်အပြစ်နှင့်ဘိုးဘေးတို့၏အပြစ်များကိုဖော်ပြတောင်းပန်ကြ၏မိမိတို့နေရာ၌ရပ်နေ၍မိမိတို့ဘုရားသခင်ထာဝရဘုရား၏ပညတ်တိကျမ်းစာကိုနေ့လေးစုတစုဖတ်ကြ၏အပြစ်ကိုဖော်ပြတောင်းပန်၍မိမိတို့ဘုရားသခင်ထာဝရဘုရားကိုနေ့လေးစုတစုကိုးကွယ်ကြ၏အငယ်၄မှ9ထိုအခါလေဝိသားယောရှုဗာနိကမြေလရှေဗနိဘုံနိရှေယပိဗာနိခေနနိတို့သည်ပလင်ပေါ်မှရပ်၍သူတို့၏ဘုရားသခင်ထာဝရဘုရားအားကြီးစွာသောအသံနှင့်ကြွေးကြော်ကြ၏တဖန်လေဝိသားယောရှုကမြေလဗာနိဟာရှပနိရှေယပိဟောဒီယရှေဗနိပေတဟိတို့ကထကြလော့တင်တို့၏ဘုရားသခင်ထာဝရဘုရားသည်အစဉ်အမြဲမင်္ဂလာရှိတော်မူစေတည်းဟုကောင်းကြီးပေးကြလော့ကောင်းကြီးပေးခြင်းချီးမွမ်းခြင်းအမျိုးမျိုးထက်ကြီးမြင့်၍ဘုန်းကြီးသောကိုယ်တော်၏နာမသည်
မင်္ဂလာရှိပါစေတည်းကိုရောသားလျင်သာရဖျားဖြစ်တော်မူ၏အမြင့်ဆုံးသောကောင်းကင်နှင့်ကောင်းကင်ဘိုးချေအပေါင်းတို့ကို၎င်းမြေကြီးနှင့်မြေကြီးပေါ်မှရှိသမျှတို့ကို၎င်းပင်လယ်နှင့်ပင်လယ်၌ပါသမျှတို့ကို၎င်းဖန်ဆင်းတော်မူ၏အလုံးစုံတို့ကိုစောင့်မတော်မူ၏ကောင်းကင်ဘိုးချေတို့သည်ကိုရောကိုကိုးကွယ်ကြပါ၏အိုထာဝရအရှင်ဘုရားသခင်ကိုရောသည်အာဗျံကိုရွေးချယ်၍ခါလဒဲပြည်ဥရမြို့မှခေါ်ခဲ့ပြီးလျှင်အာဗျံဟံဟူသောအမည်ကိုပေးတော်မူ၏အငယ်၈မှ၁၂ရှေ့တော်၌သူ့သဘောဖြောင့်သည်ကိုတွေ့သောကြောင့်ခါနနိပြည်ဟိတ္တိပြည်အာမောရိပြည်ဖေရဇိပြည်ယေဗုသိပြည်ဂိရဂါရှိပြည်တို့ကိုအာဗြဟံအမျိုးအနွယ်အားငါပေးမည်ဟုဝန်ခံသည့်အတိုင်းတစ္ဆာတော်မပြည့်ပြုတော်မူ၏အေဂုတုပြည်၌အကျွန်ုပ်တို့၏ဘိုးဘေးများခံရသောညှင်းဆဲခြင်းကိုမြင်၍အေဒုံပင်လယ်နားမှသူတို့အော်ဟစ်သောအသံကိုကြားတော်မူ၏ဖာရောဘုရင်နှင့်သူ၏ကျွန်များပြည်သူပြည်သားအပေါင်းတို့သည်အကျွန်ုပ်တို့၏ဘိုးဘေးတို့ကိုစော်ကားစွာပြုသောကြောင့်ကိုယ်တော်သည်ကြည့်ရှု၍နေတော်မမူထိုပြည်သားတို့၌နမိတ်လက္ခဏာနှင့်အံ့ဘွယ်သောအမှုတို့ကိုပြတော်မူ၍တည်င်းတော်သည်ယနေ့တိုင်အောင်ကြော်စောလျက်ရှိပါ၏သူတို့သည်ပင်လယ်အလယ်၌မြေပေါ်မှရှောက်သွားမည်အကြောင်းသူတို့ရှေ့မှပင်လယ်ကိုခွဲတော်မူ၏ညှင်းဆဲသောသူတို့ကိုကနက်သောရေထဲသို့ကြောက်ကိုပြစ်တကဲ့သို့ပြစ်တော်မူ၏ထိုမှတပါနေ့အချိန်၌မိုးတိမ်တိုင်အားဖြင့်၎င်းညအချိန်၌သူတို့တွားရလမ်းကိုလင်းစေသောမိတိုင်အားဖြင့်၎င်းသူတို့ကိုပို့ဆောင်တော်မူ၏အငယ်73မှ16ကိုရိုတိုင်လဲတိနတောင်ပေါ်သို့ဆင်းသက်၍မိုးကောင်းကင်တဲကဗျာဒိတ်တံကိုလွှတ်သည်ဖြင့်ဟုတ်မှန်ဖြောင့်မတ်သောစီရင်ထုံးဖွဲ့ချက်ပညာတရားတို့ကိုအပ်ပေးတော်မူ၏တန်ရှင်းသောဥပုံနေ့ရက်တော်ကိုဖော်ပြ၍ကိုရောကျွန်မောရှေအားဖြင့်နီးနာဥပရိသပညာတရားတို့ကိုလည်းထားတော်မူ၏သူတို့မွတ်သိပ်ခြင်းနှင့်ရေငတ်ခြင်းကိုပြေစေခြင်းငှာမိုးကောင်းကင်မုန့်နှင့်ကြောက်ထဲကထုတ်သောရေကိုပေးတော်မူ၏သူတို့ပိုင်ဖို့ကျိန်ဆိုတော်မူသောပြည်ထဲသို့ဝင်၍သိမ်းယူမည်အကြောင်းမိန့်တော်မူ၏တို့ရတွင်အကျွန်ုပ်တို့ဘိုးဘေးတို့သည်မာနထောင်လွှား၍ခိုင်မာသောလေပင်နှင့်ပညတ်တော်ကိုနားမထောင်ကြအငယ်19မှ20သူတို့တွင်ပြုတော်မူသောအံ့ဘွယ်သောအမှုတို့ကိုမအောက်မေ့အာနာတော်ကိုညှင်းဆန်လျက်လေပင်ခိုင်မာသည်ဖြစ်၍ကျွန်ခံရာအေဂုတုပြည်သို့ပြန်လိုသောငါလူကြီးတူကိုချီးမြှောက်ကြ၏တို့ရတွင်ကိုရောသည်အပြစ်ကိုဖြေတတ်သောဖျားစေတနာခြင်းမေတ္တာကရုဏာနှင့်ပြည့်စုံ၍စိတ်ရှည်ခြင်းကျေးဇူးပြုခြင်းနှင့်ကြွယ်ဝသောဖျားဖြစ်တော်မူသောကြောင့်သူတို့ကိုစွန့်ပစ်တော်မမူထိုမြတ်မကသူတို့သည်နွားတငယ်အယုတ်ကိုတွန်း၍အိုဣသရေလမျိုးဤဖျားသည်တင့်ကိုအေဂုတုပြည်မှနှုတ်ဆောင်သောတင်ဤဖျားဖြစ်တော်မူ၏ဟုဆိုလျက်အလွန်ပြစ်မှားတော်လဲကိုရိုသည်အထူးသဖြင့်တနာတတော်ဖျားဖြစ်တော်မူ၍တော၌သူတို့ကိုစွန့်ပစ်တော်မမူနေ့အချိန်၌လမ်းပြသောမိုးတိမ်မပြောက်ညအချိန်၌သူတို့တွားရလမ်းကိုလင်းစေသောမိတိုင်လည်းမကွယ်သူတို့အားတွင်တင်เสียဖို့ကောင်းသောဝိညာဉ်တော်ကိုပေးတော်မူ၏သူတို့စားရသောကိုရိုဤမာနကိုရုပ်သိမ်းတော်မမူသူတို့အငတ်ပြေစေခြင်းငှာရေကိုလည်းပေးတော်မူ၏အငယ်21မှ30အနှစ်40ပတ်လုံးသူတို့ကိုအနှင်းမဆင်းရဲစေခြင်းငှာကျွေးမွေးတော်မူ၏သူတို့အဝတ်မဟောင်းမနွမ်းရသူတို့ခြေသည်လည်းမပွန်းမယောင်ရနောက်မှတပါးမျိုးသားတို့ဤတိုင်းနိုင်ငံများကိုသူတို့အားအကုန်အစင်ဝေဖန်၍ပေးသနာတော်မူသည်ဖြင့်သူတို့သည်ဟေရှဘုန်ရှင်ဘုရင်ရှိဟုန်နှင့်ဗာရှန်ရှင်ဘုရင်ဩဃအစိုးရသောပြည်တို့ကိုသိမ်းယူကြ၏သူတို့သားမြေးတို့ကိုမိုးကောင်းခင်ကျဲကဲ့သို့များပြားစေတော်မူ၏အကျဉ်ပြည်ထဲသို့သူတို့ဝင်၍သိမ်းယူမည်အကြောင်းသူတို့၏ဘိုးဘေးတို့အားဂတိထားတော်မူ၏ထိုပြည်ထဲသို့တွင်တော်မူသည်ဖြင့်တ
သားမြေးတို့သည်ဝင်၍သိမ်းယူကြ၏သူတို့ရှေ့မှထိုပြည်သားခါနနိလူတို့ကိုနှိပ်စက်တော်မူ၍ရှင်ဘုရင်အစရှိသောပြည်သူပြည်သားတို့ကိုပြုကျင်သမျှပြုအပ်သောအခွင့်နှင့်သူတို့လက်သို့အပ်တော်မူ၏ထိုတို့သူတို့သည်ခိုင်ခံ့သောမြို့များမြေကောင်းသောပြည်ဥစ္စာနှင့်ပြည့်သောအိမ်တူးပြီးသောရေတွင်များပြားသောစပြည့်ဥယျင်တန်လွင်ဥယျင်အတီးတီးသောအပင်တို့ကိုသိမ်းယူ၍ဝါစွာစားတောက်လျက်အသားဆူဖြိုး၍ကျေးဇူးတော်ကြွယ်ဝခြင်း၌မွေ့လျော်ကြ၏တို့ရတွင်အမိန်တော်ကိုနားမထောင်ပုန်ကန်လျက်တရားတော်ကိုကြောနောက်သို့ပစ်ထားကြ၏အထံတော်သို့ပြန်လာစေခြင်းငှာဆုံးမသောကိုယ်တော်၏ပရောဖက်တို့ကိုတတ်၍အလွန်ပြစ်မှားခြင်းကိုပြုကြ၏ထိုကြောင့်သူတို့ကိုနှောက်ယှက်သောရန်သူလက်သို့အပ်လိုက်တော်မူ၏ဆင်းရဲခံရ၍ကိုယ်တော်ကိုအော်ဟစ်ကြသောအခါကောင်းကင်ဘုံကနားထောင်၍ကရုဏာကျေးဇူးတော်ကြွယ်ဝသည့်အတိုင်းရန်သူလက်မှကယ်လွတ်သောကျေးဇူးရှင်တို့ကိုပေါ်ထွန်းစေတော်မူ၏တဖန်ချမ်းသာရသောအခါရှေ့တော်၌ဒုစရိုက်ကိုပြုပြန်ကြသောကြောင့်ရန်သူအစိုးရမည်အကြောင်းတဖန်အပ်တော်မူ၏သူတို့သည်ပြန်လာ၍ကိုယ်တော်ကိုအော်ဟစ်ကြသောအခါကောင်းကင်ဘုံကနားထောင်၍ကရုဏာတော်ရှိသည့်အတိုင်းအထက်ထကယ်တင်တော်မူ၏တရားတော်ကိုကျင့်ပြန်စေခြင်းငှာဆုံးမတော်မူတော်လဲသူတို့သည်နားမထောင်မာနထောင်လွှားကြ၏ကျင့်သောသူ၌အသက်ရှင်เสียအကြောင်းဖြစ်သောစီရင်တော်မူချက်တို့ကိုလွန်ကျူးကြ၏ခိုင်မာသောလေပင်နှင့်ယုံလျက်နားမထောင်ဘဲနေကြ၏နှစ်ပေါင်းများစွာသူတို့ကိုတီးခံ၍ကိုယ်တော်၏ပရောဖက်တို့၌ရှိသောကိုယ်တော်၏ဝိညာဉ်အားဖြင့်ဆုံးမတော်မူတော်လဲသူတို့သည်နားမထောင်သောကြောင့်ဤပြည်သူပြည်သားတို့လက်သို့အပ်တော်မူ၏အငယ်31မှ38တို့ရတွင်ကိုယ်တော်သည်ချစ်သနာခြင်းမေတ္တာကရုဏာနှင့်ပြည့်စုံသောဖျားဖြစ်၍ကရုဏာတော်ကြွယ်ဝသောကြောင့်သူတို့ကိုရှင်းရှင်းဖျက်ဆီးတော်မမူစွန့်ပစ်တော်မမူတို့ဖြစ်၍အိုကျွန်ုပ်တို့၏ဖျားကြီးမြတ်၍မဟာတကိုးနှင့်ပြည့်စုံလျက်ကြောက်မဲ့ဖွယ်သောဖျားကရုဏာပရိညင်တော်ကိုစောင့်တော်မူသောဖျားအာရှုရိရှင်ဘုရင်လက်ထက်မှစ၍ယနေ့တိုင်အောင်အကျွန်ုပ်တို့ရှင်ဘုရင်မူမတ်ယေပရောဟိတ်ပရောဖက်အဆွေအမျိုးတကြီးကိုယ်တော်ဤလူအပေါင်းတို့အပေါ်သို့ရောက်သောဘေးဒဏ်ရှိသမျှကိုပမာဏမပြုဘဲနေတော်မမူပါနှင့်ကိုယ်တော်မူကားအကျွန်ုပ်တို့အပေါ်သို့ရောက်စေသမျှသောအမှု၌တရားတော်မူ၏အကျွန်ုပ်တို့သည်မတရားသဖြင့်ပြုကြပြီကိုယ်တော်သည်တရားသဖြင့်သာစီရင်တော်မူပြီအကျွန်ုပ်တို့ရှင်ဘုရင်မူမတ်ယေပရောဟိတ်အဆွေအမျိုးတကြီးတို့သည်တရားတော်ကိုမဆောင်ပေးထားတော်မူသောပညာများနှင့်တက်သေးခံချက်များတို့ကိုနားမထောင်ကြကြီးသောကျေးဇူးကိုပြုလျက်အပ်ပေးတော်မူ၍သူတို့ပိုင်သောနိုင်ငံတနာတော်မူသောပြည်ကြီးပြည်ကောင်း၌နေရတော်လေအမှုတော်ကိုမဆောင်မရွက်မိမိတို့ပြုသောဒုစရိုက်ကိုမရှောင်ဘဲနေကြပါ၏ဘိုးဘေးတို့သည်အလွန်မြတ်သောအသီးနှံကိုစားရသောအခွင့်နှင့်သူတို့အားပေးသနာတော်မူသောပြည်၌အကျွန်ုပ်တို့သည်ယနေ့အစေခံကျွန်ဖြစ်ကြပါ၏သူကျွန်ခံရကြပါ၏အကျွန်ုပ်တို့အပြစ်ကြောင့်အကျွန်ုပ်တို့အပေါ်မှာခံထားတော်မူသောရှင်ဘုရင်တို့သည်ဤပြည်၌ကြွယ်ဝစွာဖြစ်သောအသီးနှံကိုသိမ်းစားမြဲရှိကြပါ၏အကျွန်ုပ်တို့၏ကိုနှင့်တိရစ္ဆာန်များကိုသူတို့သည်ကိုအလိုလျောက်အစိုးပိုင်၍အကျွန်ုပ်တို့သည်အလွန်ဆင်းရဲခံလျက်နေရပါသည်ဟုမွဲ့ဆိုကြ၏ထိုအကြောင်းအရာများကိုငါတို့သည်ဆင်ခြင်ပြီးမှတစ္ဆာပြု၍စာချုပ်ကိုလည်းရေးထားလျက်ငါတို့အကြီးအကဲယေပရောဟိတ်လေဝိသားတို့သည်တစိ့ခတ်ကြ၏အခန်းကြီး30အငယ်1မှ31တစိ့ခတ်သောသူဟုမူကားဟာကလိသားပြည်အုပ်မင်းနေဟမိယေပရောဟိတ်ဇိဒကိယဆာယာယအာဇရိယေရမိပါရှုရအာမရိမာလခိယဟတ္တုရှေဗနိမန်လုတ်ဟာရိန်
မေရမုတ်ဩပတိဒံယေလဂိနေသုံဘာရုတ်မေရှုလံအပိယမိယမေမာစီဘိလဂေရှေမာယလေဝိသားအာဇနိသားယောရှုတပါဟေနဒတ်သားဘေနွိတပါကမြေလတပါသူတို့ညီရှေဗနိဟောဒီယကေလိတပေလာယဟာနန်မိခာယေဟုတ်ဟာရှပိဇကုရရှေယပိရှေဗနိဟောဒီယဘာနိဘေနိနုလူတို့တွင်အကြီးအကဲဖြစ်သောပါရုတ်ပါဟမောဘအေလံဇာတုဘာနိဘုန်နိအာဇကတ်ဘေဘေအဒေါနိယဘိကဝဲအာဒိန်အာတာဟိဇကိယအာဆုယဟောဒီယဟရှုံဘေဇေဟာရိအာနတုနေဘေမဂပယရှမေရှုလံဟေစီရမေရှဇဘေလဇာတုယာဒွာပေလတိဟာနန်အနာယဟောရှေဟာနနိဟာရှုဟာလောဟက်ပိလဟတ်ရှောဘက်ယေဟူဟာရှဗနာမာတေယအဟိယဟာနန်အာနန်မလုဟာရိန်ဘာနာဒီကျွင်းသောသူယေပရောဟိတ်လေဝိသားတကားဆောင်တည်ခြင်းတဲ့ဖျားကျွန်အစရှိသောဘုရားသခင်၏တရားကိုစောင့်အံ့သောငါထိုပြည်သားတို့နှင့်ကြွာသောသူအပေါင်းတို့သည်မယားသားသမီးတို့နှင့်တကွအကျိုးအကြောင်းကိုနားလေသောသူဖြစ်၍ညီကိုမူမတ်တို့၌မှီဝဲလျက်ဘုရားသခင်၏ကျွန်မောရှေအားဖြင့်ထားတော်မူသောဘုရားသခင်၏တရားတော်အတိုင်းကျင့်ပါမည်ဟု၍၎င်းငါတို့အရှင်သာရဘုရား၏ပညတ်တော်များစီရင်ထုံးဖွဲ့တော်မူချက်ရှိသမျှတို့ကိုစောင့်ရှောက်ပါမည်ဟု၍၎င်းကိုသမီးတို့ကိုပြည်သားတို့အားမပေးစားပြည်သားသမီးတို့ကိုကိုသားတို့အဖို့မသိမ့်မြူဘဲနေပါမည်ဟု၍၎င်းပြည်သားတို့သည်ဥပုသ်နေ့၌ဥစ္စာစားစရာကိုရောင်းခြင်းငှာယူခဲ့လျင်ဥပုသ်နေ့ဖြစ်စေအခြားသောဓမ္မနေ့ဖြစ်စေမဝဲတတ္တမနှစ်တွင်လေလုတ်ခြင်းအမှုကိုမပြုကျွေးကိုအနိုင်မတောင်းဘဲနေပါမည်ဟု၍၎င်းကျိန်ဆိုလျက်တစ္ဆာဂတိထားကြ၏အငယ်32မှ39ထိုမှတပါငါတို့ဖျားသခင်အိမ်တော်အမှုတည်းဟုသောဥပုသ်နေ့နှင့်လဆန်းနေ့တွင်ရှေ့တော်မူမြဲသောဘောဇဉ်ပူဇော်တကာမြဲသောမိရှုရာရစ်ဓမ္မပွဲတန်ရှင်းသောအတုံးဆောင်ဣသရေလအမျိုး၏အပြစ်ဖြေရာရစ်အစရှိသောငါတို့၏ဘုရားသခင်အိမ်တော်အမှုအလုံးစုံကိုဆောင်ရွက်เสียဖို့လူတိုင်းတစ်နှစ်လျင်ငွေတစ်ကျပ်3စုတစ်စုစီပေးရမည်အကြောင်းကိုအဖို့စီရင်ထုံးဖွဲ့ကြ၏ပညတ္တိကျမ်းစာ၌ရေးထားသည့်အတိုင်းငါတို့ဘုရားသခင်သာရဘုရား၏ရစ်ပလင်ပေါ်မှာမိမွေးเสียထင်းပူဇော်တကာကိုတစ်နှစ်လျင်ချိန်ချက်သောအချိန်တို့၌အဆွေအမျိုးအလိုက်ငါတို့ဘုရားသခင်အိမ်တော်သို့ဆောင်ခဲ့ရမည်အကြောင်းယေပရောဟိတ်လေဝိသားပြည်သူပြည်သားတို့သည်စေတံပြုကြ၏အဦးသီးသောမြေအသီးနှံနှင့်အဦးသီးသောတစ်သီးအမျိုးမျိုးကိုဗိမာန်တော်သို့နှစ်တိုင်းဆောင်ခဲ့ရမည်အကြောင်းပညတ္တိကျမ်းစာ၌ရေးထားသည့်အတိုင်းအဦးဖွာသောသားယောက်ျားနှင့်အဦးဖွာသောသိုးနွားအစရှိသည်တို့ကိုဗိမာန်တော်၌အမှုဆောင်သောယေပရောဟိတ်တို့ရှိရာဗိမာန်တော်သို့ဆောင်ခဲ့ရမည်အကြောင်းအဦးလုသောမုတ်စိန်ပူဇော်တကာတစ်တီမျိုးမျိုးစပြည့်ရည်စီကိုယေပရောဟိတ်တို့ရှိရာဗိမာန်တော်အခန်းသို့၎င်းလေလုသောမြို့ရွာရှိသည်များတို့၌မြေအသီးနှံဆယ်ဘို့တဖို့ကိုလေဝိသားတို့ထံသို့၎င်းဆောင်ခဲ့ရမည်အကြောင်းစီရင်ထုံးဖွဲ့ကြ၏လေဝိသားတို့သည်ဆယ်ဘို့တဖို့ကိုခံယူသောအခါအာရုန်အမျိုးယေပရောဟိတ်ရှိရမည်လေဝိသားတို့သည်လည်းဆယ်ဘို့တဖို့တဲကဆယ်ဘို့တဖို့ကိုနှုတ်ယူ၍ဗိမာန်တော်အခန်းဗန္ဒာတိုက်ထဲသို့တွင်းရကြမည်လေဝိသားအစရှိသောဣသရေလအမျိုးသားတို့သည်ဆန်စပါးစပြည့်ရည်စီပူဇော်တကာတို့ကိုတန်ရှင်းရာဌာနတော်တစားအမှုဆောင်ယေပရောဟိတ်တကားဆောင်တည်ခြင်းတို့ရှိရာအခန်းသို့ဆောင်ခဲ့ရကြမည်ငါတို့ဘုရားသခင်အိမ်တော်ကိုငါတို့သည်စွန့်ပစ်၍မထားရကြ
ခန်းကြီး7အငယ်1မှ9ထိုအခါလူများတို့တွင်မင်းလုပ်သောသူတို့သည်ယေရုရှလင်မြို့၌နေကြ၏ကျွင်းသောသူတို့သည်တန်ရှင်းသောအရာယေရုရှလင်မြို့၌တကြိတ်တွင်တယောက်အခြားသောမြို့တို့၌ကိုးယောက်နေရမည်အကြောင်းစီရင်တံပြုကြ၏ယေရုရှလင်မြို့၌နေခြင်းငှာအလိုလိုဝန်ခံသောသူအပေါင်းတို့ကိုလူများတို့သည်ကောင်းချီးပေးကြ၏ယုဒမြို့ရွာတို့တွင်ဣသရေလလူယေဘရဟိတ်လေဝိသားဖျားကျွန်ရှောလမုန်၏ကျွန်အမျိုးသားအသီးသီးတို့သည်မိမိတို့ဆိုင်ရာအရ၌နေကြ၏ယေရုရှလင်မြို့၌နေသောပြည်သူပြည်သားအကြီးအကဲမင်းရာရှိဟုမူကားယုဒအမျိုးဖာရက်မဟာလေလရှေပတိအာမရိဇာခရိဩဇီတို့မှဆင်းသက်သောအာတာယတပါရှိလောနိဇာခရိယောယရိတ်အာဒယဟာဇယကောလဟောဇဘာရုတ်တို့မှဆင်းသက်သောမာတိယတပါနှင့်တကွယေရုရှလင်မြို့၌နေသောဖာရက်အမျိုးသားသူရဲ468ယောက်တည်းဗင်ယမိန်အမျိုးယေရှာယဣတေလမာတိယကောလယပေဒယယောဒမေရှုလန်တို့မှဆင်းသက်သောတာလုသူနောက်ဂဗဘဲနှင့်တပ်လဲအစရှိသော928ယောက်တည်းဇိခရိသားယောလသည်ဗင်ယမင်အမျိုးအုပ်ဖြစ်၏တေနွာသားယူဒသည်ပြည်မြို့ကိုအုပ်ရ၏10မှ14ယေဘရဟိတ်မူကားယေဒါယယောယရိတ်ယာခိန်နှင့်တကွအဟိတုမယာယုတ်ဇာဒုတ်မေရှုလံဟိလကိတို့မှဆင်းသက်သောဘုရားသခင်၏အိမ်တော်အုပ်ဆရာယအစရှိသောအိမ်တော်အမှုကိုဆောင်ရွက်သောအမျိုးသားချင်း822ယောက်တည်းထိုမှတပါမာလခိပါရှုယဇာခရိအာမစီပေလလိယေယောဟန်တို့မှဆင်းသက်သောအဒါယအစရှိသောအဆွေအမျိုးတကြီးအမျိုးသားချင်း242ယောက်တည်းဣမေရမေရှိလမုတ်အဟာတဲအာဇယေလတို့မှဆင်းသက်သောအာမရှဲအစရှိသောခွန်အားကြီးသောသူရဲ့အမျိုးသားချင်း128ယောက်တည်းဟာဂဒေါလိန်သားဇာဗဒေလသည်သူတို့ကိုအုပ်ရ၏အငယ်15မှ19လေဝိသားမူကားဘုန်နိဟာရှပိအာစရိကံဟာရှုတ်တို့မှဆင်းသက်သောရှေမယတပါလေဝိသားအကြီးရှဗေသဲနှင့်ဇောဇပတ်တို့သည်ဘုရားသခင်အိမ်တော်၌ပြင်အမှုကိုကြည့်ရှုစီရင်ရကြ၏အာတဇာဗတိမိခါတို့မှဆင်းသက်သောမာတနိသည်ကျေးဇူးတော်ကိုချီးမွမ်းခြင်းနှင့်ဆုတောင်းခြင်းအမှုမှာအကြီးလုပ်သောသူဖြစ်၏ဘာကဗုကိသည်အပေါင်းအဖော်တို့တွင်ဒုတိယသူဖြစ်၏ထိုမှတပါယေဒုတုံဂလာလရှမွာတို့မှဆင်းသက်သောဩပတိရှိ၏တန်ရှင်းသောမြို့၌နေသောလေဝိသားပေါင်းက224ယောက်တည်းတကဆောင်အကုတ်တာလမုန်အစရှိသောတကားကိုစောင့်သောအမျိုးသားချင်းပေါင်းက182ယောက်တည်းအငယ်20မှ24ကျွင်းသောဣသရေလအမျိုးသားယေဘရဟိတ်လေဝိသားတို့သည်ယုဒမြို့ရွာတို့တွင်မိမိတို့ပိုင်ရင်အရ၌နေကြ၏ဖျားကျွန်တို့သည်ဩဖေလအရ၌နေ၍ဇိဟန်နှင့်ဂိတပတ်တို့သည်ဖျားကျွန်အုပ်ဖြစ်ကြ၏မိခာမတနိဟာရှပိဘာနိတို့မှဆင်းသက်သောဩဇိသည်ယေရုရှလင်မြို့၌နေသောလေဝိသားတို့ကိုအုပ်ရ၏အာတအမျိုးသားတည်ချင်းသည်တို့သည်လည်းဘုရားသခင်၏အိမ်တော်အမှုကိုကြည့်ရှုစီရင်ရကြ၏အကြောင်းမူကားတည်ချင်းသည်တို့သည်နေ့ရက်အစဉ်တိုင်းစားစရာရိတ်ခါကိုခံရမည်အကြောင်းရှင်ဘုရင်အမိန့်တော်ရှိ၏ယုဒအမျိုးဇာရအနွယ်မေရှစဘေလသားပေတဟိသည်လည်းရှင်ဘုရင်အခွင့်နှင့်ပြည်သားတို့ကိုအုပ်၍အရေးတော်ပိုင်မင်းဖြစ်၏အငယ်25မှ36
ယုဒလူအချို့တို့သည်မြို့ရွာကျေးလက်ဒီဟုသောကိရယသာဘမြို့ရွာဒီဘုံမြို့ရွာရေကတ်စေလမြို့ရွာယေရွှမောလဒဘေပါလက်ဟာဇယွာလဘေရရှိဘမြို့ရွာများဇီကလမေကောနမြို့ရွာများအိန္ဒြိမုန်ဇာရယာမုတ်ဇာနောအဒုလံမြို့ရွာများလာခိရှမြို့နှင့်ကျေးလက်များအဇေကာမြို့ရွာများဘေရရှိဘမြို့မှဆ၍ဟိနုံကြိုင်တိုင်အောင်အနှံ့ပြားနေကြ၏ဗင်္ယာမိန်အမျိုးသားတို့သည်လည်းကေဘမိမ္မအာဣဘေတလမြို့ရွာတို့၌၎င်းအာနတုတ်နောဘအာနနိဟာဇောယာမဂိတ်တိန်ဟာဒိတ်ဇေဘိုင်နေပလတ်လောဒအောနောမြို့များ၌၎င်းဆရာသမားချိုင်း၌၎င်းနေကြ၏လေဝိသားအသင်းပေါင်းအချို့တို့သည်ယူဒပြည်အချို့တို့သည်ဗင်္ယာမိန်ပြည်၌နေကြ၏အခန်းကြီး7အငယ်1မှ9ရှာလလေလသားဇေရုဘဗေလနှင့်ယောရှုနောက်သို့လိုက်လာသောယေပရောဟိတ်လေဝိသားဟုမူကားဆရာယယေရမိဧဇယအာမရိမန်လုတ်ဟတ်တုတ်ရှေခနိယေဟုံမေရမုတ်ဣဒေါဂိနေတုံအပိယမိညာမေမာဒရာဘိလကရှေမာယယောယရိတ်ယေဒယတာလုအာမောက်ဟိလခိယေဒယဒီဟုသောယောရှုလက်ထက်၌အမျိုးသားချင်းယေပရောဟိတ်တို့တွင်အကြီးအကဲဖြစ်ကြ၏လေဝိသားမူကားယောရှုဗေနွိကံပြေလရှေယပိယုဒကျေးဇူးတော်ချီးမွမ်းခြင်းအမှုကိုညီကိုတို့နှင့်အတူအုပ်သောမာတနိဒီသူတို့ညီကိုဘာကပုကိနှင့်ဥနိတို့သည်ကင်းဆောင်အမှုကိုအုပ်ရကြ၏အငယ်30မှ21ယောရှုသားယောယကိန်သားအေလျာရှိတ်အေလရှိတ်သားယောယဒယောဒသားယောနသန်ယောနသန်သားယာဒွာဒီယောယကိန်လက်ထက်၌အဆွေအမျိုးတကြီးယေပရောဟိတ်များဟုမူကားဆရာယသားမေယာယယေရမိသားဟာနနိဧဇယသားမေရှုလံအာမရိသားယောဟနန်မန်လုတ်သားယောနသန်ရှေခနိသားယောသဟာရိမသားအာဒနမေရာရုတ်သားဟေလကေဣဒေါသားဇာခရိဂိနေတုံသားမေရှုလံအဘိယသားဇိခရိမိညာမိန်သားမာဒရသားပိလတေဘိလခသားရှမွာရှေမာယသားယေဟောနသန်ယောယจิတ်သားမတ္တေနေယေဒယသားဩစီတာလုသားကာလေအာမောက်သားအေဘာဟိလခိသားဟာရှဘိယေဒယသားနာတနေလဒီအငယ်22မှ26အေလရှိယောယဒယောဟနန်ယာဒွာတို့လက်ထက်၌လေဝိသားအဆွေအမျိုးတကြီးတို့ကို၎င်းပေရတိမင်းဒါရိလက်ထက်တိုင်အောင်ယေပရောဟိတ်တို့ကို၎င်းမှတ်သားသောစာရင်းရှိ၏အေလရှိသားယောဟနန်လက်ထက်တိုင်အောင်လေဝိသားအဆွေအမျိုးတကြီးတို့ကိုစာရင်းယူ၍ရာဇဝင်မှတ်စာ၌တွင်တည်းလေဝိသားအကြီးအကဲဟာရှဘိရှေယဘိကံမြေလသားယောရှုတို့သည်ညီကိုများနှင့်ဝိုင်း၍ဘုရားသခင်၏လူဒါဝိဒ်စီရင်သည့်အတိုင်းဂုံကျေးဇူးတော်ကိုဖော်ပြချီးမွမ်းခြင်းအမှုကိုအလှည့်လှည့်ဆောင်ရကြ၏မတနီပါကပုကိဩဘဒီမေရှုလံတာလမုန်အကုတ်တို့သည်လည်းတကားဝနာမှစောင့်ရသောတကဆောင်ဖြစ်ကြ၏ထိုသူတို့သည်ယောဇဒက်သားယောရှု၏သားယောယကိန်လက်ထက်မြို့ဝန်နေဟမိလက်ထက်ကျမ်းတယေပရောဟိတ်ဧဇယလက်ထက်၌ရှိကြ၏အငယ်29မှ31ယေရုရှလင်မြို့ရိုးကိုအနုမောဒနာပြုသောအခါခွက်ကွင်းဆောင်းတယောနှင့်တိမုတ်လျက်တီချင်းဆိုလျက်ဝမ်းမြောက်ခြင်းကျေးဇူးတော်ကိုချီးမွမ်းခြင်းနှင့်တကွ
အနုမောဒနာပြုအံ့သောငါလေဝိသားတို့ကိုရှာ၍သူတို့နေရာအရရတို့ကယေရုရှလင်မြို့သို့ခေါ်ကြ၏ဓမ္မတိချင်းကိုဆိုတတ်သောအမျိုးသားတို့သည်ယေရုရှလင်မြို့ပတ်ဝန်းကျင်ရွာတို့၌နေရာကျလျက်ရှိ၍ယေရုရှလင်မြို့ပတ်ဝန်းကျင်လွင်ပြင်အရပ်များနေတောဖာတိရွာများဂိလဂလမြို့နယ်ဂေဘနှင့်အာဇမဝက်ကျေးလက်ထဲကလာ၍စီဝေးကြ၏ယေပရောဟိတ်နှင့်လေဝိသားတို့သည်လည်းကို၎င်းလူများမြို့တကားမြို့ရိုးကို၎င်းစင်ကြယ်စေကြ၏ထိုအခါယူဒမင်းတို့ကိုမြို့ရိုးပေါ်သို့ငါခေါ်၍ချီးမွမ်းရာတည်ခြင်းဆိုရသောလူစုကြီးနှစ်စုကိုခံထား၏တစုကလက်ရရစ်လှဲ့၍နောက်ချေးတကားသို့မြို့ရိုးပေါ်မှရှောက်သွားကြ၏အငယ်32မှ43သူတို့နောက်မှာဟောရှေယနှင့်ယူဒမင်းတဝက်အာဇရိဧဇယမေရှုလံယုဒဗိယမင်ရှေမာယယေရမိတဘိုးကင်သောယေပရောဟိတ်အမျိုးသားအချို့အာတဇေကုရမိခေယမတနိရှေမာယယောနသန်တို့မှဆင်းသက်သောဇာခရိအစရှိသောသူ၏ညီရှေမာယအာဇယေလမိလလေဂိလလေမာဣနာသနေလယုဒဟာနနိတို့သည်ဘုရားသခင်၏လူဒါဝိဒ်၏တူရိယမျိုးကိုကင်လျက်လိုက်ကြ၏ကျမ်းတတ်ဆရာအေဇယသည်သူတို့ရှေ့မှသွား၏သူတို့တစ်ဖက်တစ်ချက်၌ရှိသောစံရွတွင်တကားသို့ရောက်မှမြို့ရိုးတက်ရာဒါဝိဒ်မြို့လှေကားဖြင့်တက်၍ဒါဝိဒ်အိမ်တော်အထက်အရှိမျက်နှာ၌ရေတကားတိုင်အောင်သွားကြ၏တည်ခြင်းတဲ့တစုကလက်ဝဲဘဲသို့လှည့်၍ငါနှင့်တဝက်သောလူများတို့သည်မြို့ရိုးပေါ်မိဖို့ပြအိုးမှကျဲသောမြို့ရိုးတိုင်အောင်လိုက်ကြ၏အေဖရင်တကားဟောင်းသောတကားငါးတကားဟာနနေလပြအိုးမေအာပြအိုးအထက်မှဆ၍တိုးတကားတိုင်အောင်လိုက်သဖြင့်ထောင်တကားဝတွင်ရပ်နေကြ၏တပံတည်ခြင်းတဲ့နစုသည်ဘုရားသခင်အိမ်တော်တွင်ရပ်၍တဝက်သောမင်းအရာရှိတို့သည်ငါနှင့်အတူတဘိုးကင်သောယေပရောဟိတ်အေလျာကိမာတေယမိညာမိမိခာယအေလီအောနေဇာခရိဟာနနိနှင့်တကွမာတေယရှေမာယအေလာဇာဩစီယောဟနန်မာလခိယအေလံအေဇာတို့သည်ရှိကြ၏တည်ခြင်းတဲ့တို့သည်ဆရာယေစရာဟိနှင့်တကွအတန်ကိုလွှင့်၍ဆိုကြ၏ထိုနေ့၌များစွာသောရစ်တို့ကိုပူဇော်ကြ၏အလွန်ဝမ်းမြောက်သောအခွင့်ကိုဘုရားသခင်ပေးတော်မူသောကြောင့်သားမယားနှင့်တကွဝမ်းမြောက်ခြင်းကိုပြု၍ယေရုရှလင်မြို့ဝမ်းမြောက်တန်ကိုဝေးသောအရပ်၌ကြားရကြ၏အငယ်44မှ49ထိုအခါယေပရောဟိတ်နှင့်လေဝိသားတို့သည်အမှုတော်ကိုစောင့်လျက်နေသောကြောင့်ယူဒအမျိုးသားတို့သည်အာရဝမ်းမြောက်ကြသည်ဖြစ်၍ယေပရောဟိတ်နှင့်လေဝိသားခံအပ်သောပူဇော်တကားအူတီသောအတီဆယ်ဘို့တဖို့ကိုမြို့နယ်ကျေးလက်ထဲကသိမ်းယူ၍တူထားเสียဗန္နာတိုက်များကိုအုပ်ရသောတိုက်ဆိုးတို့ကိုခန့်ထားကြ၏တည်ခြင်းသည်နှင့်တကားဆောင်တို့သည်လည်းဒါဝိဒ်နှင့်သားတော်ရှောလမုန်စီရင်သည့်အတိုင်းသူတို့ဘုရားသခင်အမှုနှင့်စင်ကြယ်ခြင်းအမှုကိုစောင့်ရှောက်လျက်နေကြ၏ရှေးကာလဒါဝိဒ်နှင့်အာသလက်ထက်ဘုရားသခင်၏ဂုဏ်ကျေးဇူးတော်ချီးမွမ်းရာတည်ခြင်းကိုဆိုရသောသူအကြီးအကဲရှိကြ၏ဇေရုဘဗေလနှင့်နေဟမိလက်ထက်၌လည်းဣသရေလလူအပေါင်းတို့သည်နေ့ရက်အစဉ်အတိုင်းတည်ခြင်းသည်တကဆောင်ခံအပ်သောစားစရာရိတ်ခါကို၎င်းလေဝိသားတို့အားတန်ရှင်းသောအရာတို့ကို၎င်းလှူကြ၏လေဝိသားတို့သည်လည်းယေပရောဟိတ်တို့အားလှူကြ၏အခန်းကြီး73အငယ်1မှ3ထိုနေ့ရက်ကာလ၌မောရှေ၏ပညတ္တိကျမ်းစာကိုလူများရှေ့မှဖတ်ရသောအခါအာမုန်အမျိုးသားနှင့်မောဘအမျိုးသားသည်ဘုရားသခင်၏ပရိသတ်တော်ထဲသို့ဝင်ရသောအခွင့်အစဉ်မရှိဟုတွေ့ကြ၏အကြောင်းမူကား
သူတို့သည်ဣသရေလအမျိုးသားတို့ကိုလှုပ်ကြွေးခြင်းငှါမကြိုဆိုကျိန်ဆဲစေခြင်းငှါဗာလံကိုငှားကြ၏တို့ရတွင်ငါတို့၏ဘုရားသခင်သည်ကျိန်ဆဲသောစကားကိုကောင်းကြီးပေးသောစကားဖြစ်စေတော်မူ၏ထိုတရားကိုကြားသောအခါအမျိုးမစစ်သောသူရှိသမျှတို့ကိုဣသရေလအမျိုးမှပယ်ရှားကြ၏အငယ်၄မှကိုအရင်တခါငါတို့ဘုရားသခင်၏အိမ်တော်ပြင်ခန်းကိုအုပ်သောယေဘရဟိတ်ဧလျာရှိပ်သည်တောဘီနှင့်ပေါက်ဖော်တော်သည်ဖြစ်၍ဘောဇဉ်ပူဇော်တကာနန္တာပေါင်းတစားမျိုးကို၎င်းပညတ်တော်အတိုင်းလေဝိသားတည်ခြင်းတဲ့တကားဆောင်တို့အားပေးရသောဆန်စပါစပြည့်ရည်စီဆယ်ဖို့တဖို့ကို၎င်းယေဘရဟိတ်တို့အားလှူရသောအလှူတို့ကို၎င်းတူထားမြဲရှိသောအခန်းကြီးကိုတောဘီအဖို့ပြင်ဆင်၏ထိုကာလပတ်လုံးငါသည်ယေရုရှလင်မြို့၌မရှိဘာဘူးလုံရှင်ပြင်အာတဇေရစ်နန်းဆန်32နှစ်တွင်အထံတော်သို့တွားရ၏အင်တန်ကာလကြာပြီးမှရှင်ပြင်ထံတော်၌အခွင့်ရ၍ယေရုရှလင်မြို့သို့ရောက်သောအခါဧလျာရှိပ်သည်ဘုရားသခင်အိမ်တော်တိုင်းထဲမှအခန်းကိုတောဘီအဖို့ပြင်ဆင်၍ဒုစရိုက်ပြုကြောင်းကိုငါကြားသိရ၏ထိုအခါငါသည်အလွန်နာကျင်သောစိတ်ရှိ၍တောဘီဥစ္စာပရိကံရှိသည်များကိုအခန်းထဲကထုတ်ပြီးမှအခန်းများကိုစင်ကြယ်စေခြင်းငှါစီရင်၍တဖန်ဘုရားသခင်၏အိမ်တော်တန်ဆာများဘောဇဉ်ပူဇော်တကာနန္တာပေါင်းကိုဆောင်ခဲ့၍တိုထား၏အငယ်30မှ14အမှုတော်ဆောင်လေဝိသားတည်ခြင်းတဲ့တို့သည်အတီးအတီးမိမိတို့လေယာတို့ပြေးသွားကြသည်ကိုငါထောက်၍သူတို့ခံအပ်သောစားเสียရိတ်ခါကိုမခံမရကြောင်းကိုငါရိပ်မိလျက်ဘုရားသခင်၏အိမ်တော်ကိုအဘယ်ကြောင့်ဆွတ်ပစ်ကြသနည်းဟုမင်းတို့ကိုအပြစ်တင်၍လေဝိသားတို့ကိုစုဝေးစေပြီးမှသူတို့နေရာ၌ခန့်ထားပြန်၏ထိုအခါယူဒလူအပေါင်းတို့သည်ဆန်စပါစပြည့်ရည်စီဆယ်ဖို့တဖို့ကိုဗန္ဒာတော်တိုက်သေးသို့ဆောင်ခဲ့ပြန်ကြ၏ယေဘရဟိတ်ရှေလမိကျန်ဒတ်ဇာတုလေဝိသားဘေဒယသူနောက်မတနိသားဖြစ်သောဇကုရဤသားဟာနန်တို့ကိုဗန္ဒာတော်တိုက်ဆိုးအရာ၌ငါခန့်ထား၏ထိုသူတို့သည်တစ္ဆာဆောင်ခြင်းအတရေရှိသည်ဖြစ်၍အမျိုးသားချင်းတို့အားဝေဖန်ရကြ၏အိုအကျွန်ုပ်၏ဘုရားသခင်ထိုအမှုကြောင့်အကျွန်ုပ်ကိုအောက်မေ့တော်မူပါအကျွန်ုပ်၏ဘုရားသခင်အိမ်တော်အဖို့အိမ်တော်အမှုဆောင်ခြင်းအဖို့အကျွန်ုပ်ပြုသောကျေးဇူးကိုခြေတော်မမူပါနှင့်အငယ်15မှ22ထိုကာလယူဒပြည်မှအချို့တို့သည်ဥပုံနေ့၌စပြစ်တီးကိုနယ်လျက်ကောက်လိုင်းကိုတွင်းလျက်မြဲပေါ်မှဝန်ကိုတင်လျက်လှုပ်ဆောင်ကြသည်ကို၎င်းဥပုံနေ့၌စပြည့်ရည်စပြည့်တီသင်္ဘောတဖန်သည်အစရှိသည်တို့ကိုတင်၍ယေရုရှလင်မြို့သို့ဆောင်ခဲ့ကြသည်ကို၎င်းငါမြင်၍ဤမည်သောနေ့ရက်၌သာစားเสียများကိုရောင်းအပ်သည်ဟုသူတို့အားကြားပြော၏ထိုအရ၌နေသောတုရုမြို့သားတို့သည်လည်းငါအစရှိသည်တို့ကိုယေရုရှလင်မြို့သို့ဆောင်ခဲ့၍ဥပုံနေ့၌ယူဒအမျိုးသားတို့အားရောင်းတတ်ကြ၏ထိုအခါငါကသင်တို့သည်ဥပုံနေ့ကိုဖျက်၍ပြုသောဒုစရိုက်ကားအဘယ်သို့နည်းဘိုးဘေးတို့သည်ထိုသို့ပြုသောကြောင့်ဤမြတ်လောက်ကြီးစွာသောဆင်းရဲခြင်းကိုငါတို့၌၎င်းဤမြို့၌၎င်းဘုရားသခင်ရောက်စေတော်မူသည်မဟုတ်လောသင်တို့သည်ဥပုံနေ့ကိုဖျက်သောအားဖြင့်တာ၍ပြင်းစွာသောအမျက်တော်ကိုဣသရေလအမျိုး၌ရောက်စေဦးမည်လောဟုယုဒမူမတ်တို့ကိုအပြစ်တင်လျက်အဖိတ်နေ့တွင်နေအောင်ကွယ်၍ဥပုံနေ့လွန်သည့်တိုင်အောင်ယေရုရှလင်မြို့တကားတို့ကိုပိတ်ထားရမည်အကြောင်းစီရင်၍ဥပုံနေ့၌ဝန်များကိုမြို့ထဲသို့မသွင်းစေခြင်းငှါမိမိကျွန်အချို့တို့ကိုတကားတို့၌ခန့်ထား၏ထိုနောက်ကုန်သည်များဥစ္စာမျိုးကိုရောင်းသောသူများတို့သည်ယေရုရှလင်မြို့ပြင်မှတစ်ခါနှစ်ခါအိပ်ကြ၏ငါကလည်း
မြို့ရိုးပတ်လည်၌အဘယ်ကြောင့်အိတ်ကြသနည်းနောက်တဖန်လာ၍အိတ်လျင်ဖန်ဆီးမည်ဟုသူတို့အားတတိပေး၏ထိုအခါမှဆ၍ဥပုသ်နေ့တွင်မလာဘဲနေကြ၏လေဝိသားတို့သည်လည်းဥပုသ်နေ့ကိုတန်ရှင်းစေခြင်းငှာစင်ကြယ်သောကိုနှင့်လာ၍တကားတို့ကိုစောင့်ရမည်အကြောင်းငါမှားထား၏အိုအကျွန်ုပ်၏ဖျားသခင်ထိုအမှုကြောင့်အကျွန်ုပ်ကိုအောက်မေ့တော်မူပါဂုဏတော်များပြားသည့်အတိုင်းအကျွန်ုပ်ကိုကယ်မသနာတော်မူပါအငယ်23မှ28ထိုကာလအာဇုတ်အမျိုးအာမုန်အမျိုးမောဘအမျိုးသမီးနှင့်ဆုံဖက်သောယူဒလူအချို့တို့ကိုငါမြင်၏သူတို့သားသမီးတို့သည်ယူဒစကားကိုမပြောတတ်အာဇုတ်စကားတဝက်အစရှိသောအသီးအသီးဘာသာစကားကိုပြောတတ်ကြ၏သူတို့ကိုငါအပြစ်တင်၍ကဲ့ရဲ့၏အချို့တို့ကိုရိုက်လျက်သပင်နှုတ်လျက်ဒဏ်ပေး၍တင်တို့သည်ကိုသမီးတို့ကိုပြည်သားတို့အားမပေးစားရပြည်သားသမီးတို့ကိုကိုသားတို့အဖို့မသိမ်းမယူရဣသရေလရှင်ဘုရင်ရှောလမုန်သည်ထိုတို့ပြု၍ပြစ်မှားရာရောက်သည်မဟုတ်လောအတိုင်းတိုင်းအပြည်ပြည်၌သူနှင့်တူသောရှင်ဘုရင်မရှိဣသရေလရှင်ဘုရင်အရာ၌ဘုရားသခင်ခန့်ထားသည့်တိုင်အောင်စိတ်တော်နှင့်တွေ့သောသူဖြစ်တော်လေတပါးမျိုးသားမိန်းမတို့သည်ပြစ်မှားစေသည်တကားငါတို့သည်တင်တို့စကားကိုနားထောင်၍တပါးမျိုးသားမိန်းမတို့နှင့်ဆုံဖက်သဖြင့်ဤမြတ်လောက်ကြီးသောဒုစရိုက်ကိုပြုလျက်ငါတို့၏ဘုရားသခင်ကိုပြစ်မှားရမည်လောဟုဘုရားသခင်ကိုတိုင်တည်၍သူတို့ကိုကျိန်ဆိုစေ၏ယေဘရဟိမင်းအေလျာရှိသားယောယဒ၏သားတယောက်သည်ဟောရနိလူတမ္ဘာလတမက်ဖြစ်သောကြောင့်သူကိုငါနှင်ထုတ်၏အငယ်29မှ31အိုကျွန်ုပ်၏ဘုရားသခင်သူတို့သည်ယေဘရဟိအရာကို၎င်းယေဘရဟိလေဝိသားတို့နှင့်ဖွဲ့သောပရိညင်တော်ကို၎င်းရှုံချသောကြောင့်သူတို့ကိုမှတ်တော်မူပါထိုတို့ယူဒအမျိုးသားတို့ကိုဓမ္မအမျိုးသားအပေါင်းတို့နှင့်ကင်းစင်စေပြီးမှယေဘရဟိနှင့်လေဝိသားတို့ကိုအသီးအသီးမိမိတို့အမှုဆောင်ရသည့်အတိုင်းငါခန့်ထား၍ချင်းချက်သောအချိန်၌ထင်းပူဇော်တကာနှင့်အဝူတီသောအသီးကိုပူဇော်စေခြင်းငှာစီရင်၏အိုကျွန်ုပ်၏ဘုရားသခင်ကျေးဇူးပြုပါမည်အကြောင်းအကျွန်ုပ်ကိုအောက်မေ့တော်မူပါနေဟမိမှတ်စာပြီး၏